thấy ngó đấy mà. Anh em nói thế mà. Chí to dù nè. Nghe đó dù vô nè. Thầy đi, thầy đi dì thả lấy sổ tao chất xin. Mà thấy ngó đấy mà. Mà thấy ngó dù nè. Ghi là sẽ xin. Anh nghe sắc cô mà chứ nó chỗ cháu này chứ tôi thì anh nghe giống nó phía nhà đặc khu của cô đang lòng chú huyện thứ ba tôi ở lại chỗ chú tuần tế đi và tôi thì có mình này anh đòi này anh nghe giống đó tôi phía lên đó là tôi bố quý nhá bố lưu ra một điều có mình này anh đòi mà anh nghe giống đó tôi nên giống đó tôi bố nó là position yeah ပြောတဲ့စကားတွေ့တယ်အဲ့တော့အောက်မှာဒီလိုဆက်ပြောတယ်အချင်းသူသည်ကိုယ်တိုင်ကြင့်၍သူတို့ဘားတို့အားလည်းတွင်တင်ဤထို့သူသည်ကောင်းကင်နိုင်ငံတော်၌ជីတော်သူဖြစ်တယ်တော့ဒီမှာတော့အကြီးဆုံးသောလူပြောရေជីတော်သူဖြစ်တယ်ជីတော်သူဆိုတာအခွင့်အာဏာအနေချင်းခံရတော်သူလားအမှုအချင်းခံရတော်သူလို့ဆိုလို့ရတယ်အဲ့တော့ဒီမှာပြောတဲ့ဘုရားစကားပေါ့နော်အငယ်ဆုံးသောပြည့်ညက်အဲ့တော့ကျွန်တော်တို့ ဒီမှာဗာနာလေးရဲဆိုကောင်းကင်နိုင်ငံတော်နိုင်ဆိုရဲစကလုံးကိုတုံးလိုက်တော့ရောက်ပြီးသားသူတွေကိုဆိုလိုတာနိုင်ငံတော်သားဖြစ်ပြီးသားသူတွေမှာနိုင်ငံတော်ထဲမှာအငယ်ဆုံးသောသူနိုင်ငံတော်ထဲမှာជីတော်သူဆိုတဲ့အရာတွေကွာခြားမှုတွေရှိလာလိမ့်မယ်အဲ့တော့တချို့တွေကဘယ်လိုတွေးလဲဆိုတော့အားလုံးတူတူပဲအားလုံးကမွေးခံကြမယ်အားလုံးကတူတူခံစားရမယ်အဲ့လိုမြင်ကြ ဆိုကျမ်းစာမှာထောက်ရှောက်ပါတော့ဟိုခရစ်တော်ပြောတဲ့စကားတွေဗျာလေကျမ်းတိပြောတဲ့စကားတွေကိုကြည့်တဲ့အခါမှာစိုးစံတော်သူဆိုတဲ့စကားလုံးခဏခဏတွေ့ရခရစ်တော်နဲ့သူစိုးစံမယ်ခရစ်တော်နဲ့သူဆိုတဲ့စိုးစံမယ်ဆိုရင်စိုးစံတဲ့သူရှိရင်အုပ်ဆိုးခြင်းဆိုတာရှိရင်အုပ်ဆိုးခြင်းကိုခံတော်သူဆိုတာလည်းရှိမှရအုပ်ဆိုးခြင်းခံတဲ့သူမရှိဘဲနဲ့အုပ်ဆိုးသူဆိုတာဘယ်လိုမှလက်ပြမရှိနို
ာတွေကတော်တော်လေးကိုအတန်ပေါက်ပြတ်တယ်ဆိုတာတွေ့ရတယ်အာဥပမာပေါ့နော်အခုရှင်ဘောလို့ရှိရယ်ပေတရုရှိရယ်တထေဖန်တို့လိုအတူရာတွေရှိရယ်တမန်တော်ကြီးတွေရှိရယ်ကောင်းတဲ့နိုင်ငံတော်ရောက်တဲ့အခါမှာသာရကာလကိုရောက်တဲ့အခါမှာသူတို့နဲ့ကျွန်တော်တို့နဲ့အတူတူအာနေချင်းသူတို့နေတဲ့သူကလည်းအာငါတို့ကောင်းကင်မှာအော်ကောင်းကင်မှာတမန်တော်တွေနဲ့အတူတူငါတို့စိုးဆိုင်ရမယ်လို့တွေးရင်မလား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 ပါတယ်ဘုရားယုဒတန်နော်နှစ်ပတ်လည်တွေလွတ်ကြတယ်နှစ်နှစ်နေရကြော်သွားပြီးမှာဒီကိုဆရာယုဒတန်မှာခဲ့အဲ့တော့ဆရာယုဒတန်ပြီးခဲ့တဲ့အဖို့ဟာကိုကျွန်တော်တော်တော်များများသိတယ်အဲ့ဒီတက်တွေကိုလည်းကျွန်တော်တို့လက်ထဲမှာကျွန်တော်ကိုင်ထားကြတာဖြစ်တယ်အဲ့တော့ဆရာယုဒတန်ကအင်မတန်ကြီးမားတဲ့ခရုစစ်တွေလည်းမလုပ်ခဲ့နော်အင်မတန်ငါပြရတဲ့ဟလာလူတွေကိုလည်းဟိုအုပ်ငယ်လေးဟောပြီးတော့မှပြောင်းလဲစေခဲ့တဲ့သူတယောက်လည်းမဟုတ်သူအသက်ရှင်နေကာလမှာဒါပေမဲ့သူပြီးခဲ့တဲ့အဖိုးဟာအင်တာမှာကြီးတယ်နော်ဟိုခရစ်တော်ရဲ့နှလုံးသားသာမရှိဘူးခရစ်တော်ရဲ့သဘောသာမရှိဘူးဆိုရင်လုံနိုင်စရာအကြောင်းလည်းမရှိခဲ့တဲ့အရာဖြစ်တယ်နော်တင်းကြိုင်းမရှိပဲတရားတဲ့ကိစ္စဟိုသူ့ကိုမကြိုဆိုတဲ့နေရာမှာဖိုးကပြီးပြီးတော့မှမေတ္တာနဲ့နော်ဒီဖခင်ရဲ့ကုတော်ကိုဖခင်နိုင်ငံတော်တည်ဆောက်ခဲ့တဲ့အမှုရာတွေဟာအင်တာမှာအာဒါလူတယောက်တာမန်လူတယောက်မလုံနိုင်တဲ့အရာဖြစ်တယ်အဲ့တော့ကျွန်တော်နဲ့ဆရာကြီးတစ်ဆန်းနဲ့ကိုကောင်းကင်နိုင်ငံတော်မှာတူညီတဲ့နေရာကိုပေးမယ်ဆိုရင်မှန်ပါ့။ဒါမျိုးစဉ်းစားရရှိတယ်เนาะ။အဲ့တော့ဒီနေ့နေချင်းလို့နေပေါ်တီပေါ်စနေပြီးတော့မှဘုရားနဲ့ပတ်သက်လိုက်အလေးနဲ့မထားပဲနေတဲ့သူတယောက်နဲ့ရှစ်ပေါ်လူလို့တမန်တော်ကြီးရှင်နဲ့ကိုအတူတူဘုရားနေရာချမယ်ဆိုတဲ့အရာဟာတကယ်ကိုနှုတ်ကပတ်တော်ကိုမစင်ကျင်တဲ့သူတယောက်ရဲ့ပေါ်ပြတ်တဲ့အတွေ့တစ်ခုဖြစ်တယ်။ဆိုတော့ဒီနေရာမှာမတ်သဲ9မှာယေရှုပြောတဲ့စကားသိရှင်းတယ်ဒီလိုဟာတဲ့အငယ်ဆုံးသောပြည့်ညတ်နော်အကြီးဆုံးသောပြည့်ညတ်မဟုတ်သေးဘူးအငယ်ဆုံးသောပြည့်ညတ်တစ်ခုကိုဖျားစကားထဲမှာအင်မတန်လိုက်လျှောက်ရလွယ်ပါတယ်ဆိုတဲ့စကားကိုကိုယ်တိုင်လည်းလွန်ကျူးတယ်သူတို့ဘာလို့လဲဒီလိုလွန်ကျူးလို့ရတယ်လို့သင်ရင်နဲ့ဒါပြောင်းလဲပြီးသားလူပြောတာနော်သင်ရင်နဲ့သူဟာကောင်းကင်နိုင်ငံတော်မှာဖြစ်တယ်အငယ်ဆုံးသောသူဖြစ်မယ်ကိုနားလည်းလွယ်အောင်ပြောရင်အနစ်ကျဆုံးသောသူဖြစ်မယ်လို့ဆိုလိုတာဆိုတော့နောက်တစ်ခုကအဲ့ဖျားစကားကိုပဲကိုတိုင်းလည်းအသက်ရှင်နေသူတစ်ပါးကလည်းအဲ့လိုအသက်ရှင်ဖို့တွင်တင်နဲ့လမ်းပြတဲ့ကိုကဆွဲခေါ်တဲ့သူဖြစ်ရဲ့ကောင်းကင်နိုင်ငံတော်ပါဖြစ်တဲ့ကြီးတော်သူဖြစ်ပြီးပြောရင်နိုင်ငံတော်ကိုတည်ထောင်တော်သူနိုင်ငံတော်ကိုစီမံခန့်ခွဲတော်သူနိုင်ငံတော်ကိုအုပ်ချုပ်ခွင့်ရတော်သူဖြစ်ပြီအဲ့တော့
ထာဝရကာလမှာကျွန်တော်တို့လုပ်ရမယ့်အလုပ်တွေတဲမှာဖျားကြီးရထားတဲ့အလုပ်တွေတဲမှာမရှိလဲဆိုရင်ကောင်းကင်တမန်တွေကိုတရားစီရင်ရမယ့်အလုပ်ရှိတယ်။ကောင်းကင်တမန်တွေကိုခရိယန်တွေအားလုံးကတရားစီရင်လို့ရမလား။ရမလား။ဘောနကန်ဖြစ်တာနဲ့တရားစီရင်ဝင်ရမလား။မရ။မရဘူး။တရားစီရင်ခွင့်ကဘယ်လိုပုံစံမျိုးမှာလဲရှိတယ်။ဆိုတော့အမှုခွင့်ဆိုတာဘီဂျီပေါ်မှာလုပ်တဲ့အမှုကိုပြောတာမဟုတ်ထာဝရကာလမှာပြုရမယ့်အမှုကိုပြောတာဖြစ်တယ်။ဆိုဒီမတဲ25ရဲ့ contrast ကတော့မြေကြီးပေါ်မှာဖျားအပ်တဲ့အမှုကိုတစ္ဆာရှိတော်သူအဲ့ဒီတစ္ဆာရှိတော်သူကိုဖျားကထာဝရကြွယ်ဝခြင်းနဲ့ဆိုင်တဲ့ချမ်းသာကိုပေးရုံမကထာဝရကာလမှာသူခွဲခတ်မှတ်သားရမယ့်အမှုကိုလည်းထပ်အပ်တယ်လို့ဆိုလိုတယ်မတဲ25ကနော်ဆိုတော့တချို့တွေကဒီလိုတွေးတယ်အမှုငယ်မှာတစ္ဆာရှိအမှုရှိအပ်တယ်ဆိုတာဟောအရင်ကလူ3ရက်လောက်ကိုချမ်းသာတင်တာတစ္ဆာရှိမယ်ဆိုရင်လူ3ရက်လောက်ကိုတရားဟောရမှာပေါ့အဲ့လိုတွေးတယ်အဲ့လိုတွေ့ပါတယ်။တော်တော်များများလို့တွေ့ပါတယ်။ဂီတာလေးနဲ့ဂီတာစုပ်ကလေးနဲ့တက်စာရှိကြတယ်လေ။အခုဆိုရင်ဘန်တစ်ခုလုံးဖျားပေးပြီးချီးတဲ့အမှုကိုဖျားပေး။ဒီကျန်းစာတွေကိုအခြေခံပြီးပြောတာနော်။ဒါဆိုရင်ကျွန်တော်တို့ကလူနည်းနည်းကိုတက်စာရှိလို့ဖျားကလူအများကြီးကိုပေးတဲ့စကားကိုစွန့်လို့ရဆိုရင်လူနည်းနည်းလေးကိုပဲပြောင်းလဲစေခဲ့ပြီးမှလောကထဲကနေထွက်သွားရတဲ့ဧဝံဂေလိဆရာတွေကိုဘယ်လိုလုပ်မလဲ။ဆရာယုဒသန်ဒီအဲ့ထဲမှာပါတယ်။ဆရာကလူတွေကိုယာနဲ့ချီပြီးပြောင်းလဲစေခဲ့တယ်သူမဟုတ်ဘူး။ဒါပေမဲ့ယာနဲ့ချီတဲ့ထောင်နဲ့ချီတဲ့တောင်းနဲ့ချီတဲ့တန်းနဲ့ချီတဲ့သူတွေအတွက်အသီးပွင့်မှာထားခဲ့တယ်သူဖြစ်တယ်။သူကမျိုးစစ်ကျဲခဲ့တယ်။သူ့အခက်မှာယာထောင်ချီတဲ့ခရုစိတ်တွေကိုသူမလုပ်ခဲ့ရဘူး။ဟလာနစ်ဆယ်စုနှစ်တည်းစုလောက်သူအဖိုးကပေးခဲ့တာတော့မှလူ100ယောက်ကိုမပြောင်းလဲစေခဲ့ဘူး။လူ100ယောက်မရှိပြောင်းလဲခဲ့တယ်သူက။ဒါဆိုသူဟာအမှုငယ်ပဲလုပ်ခဲ့တယ်လို့ပြောမလား။အခုခေတ်မှာလူတောင်းနဲ့ချီတဲ့ crusade တွေကိုလုပ်နေတဲ့သူတွေကိုအမှုကြီးလုပ်တယ်လို့ပြောမလား။ဖះအဲ့လိုမတိုင်ဘူး။ဖះဟာယာနှုံးနဲ့တိုင်တယ်။ကျွန်တော်တို့ကအရေးအတွက်နဲ့တိုင်တယ်။အဲ့မှာပြဿနာတက်တာ။ကျွန်တော်ကအရေးအတွက်ကပမာဏနဲ့လိုက်တိုင်တယ်။ဖះကကြတော့ယာနှုံးနဲ့တိုင် fullness ဖြစ်တယ်မဖြစ်ဘူးပေါ့နော်။ဆိုတော့အခုအမှုငယ်ဆိုတာကမြေကြီးပေါ်မှာဖះအတ္တမြတ်အမှုကိုဆိုလိုတယ်။အမှုကြီးဆိုတာကပြမပြရမယ်မှုလဲထာဝရမှာပြရမယ်ထာဝရနဲ့ဆိုင်တဲ့အမှုဒါဆိုရင်ဘုရားကထာဝရနဲ့ဆိုင်တဲ့အမှုကိုအပ်ဖို့ကျွန်တော်တို့ကိုဘယ်နေရာမှာသစ္စာရှိဖို့အခွင့်အရေးပေးလဲဆိုရင်ဒီသင်္ခါရကာလမှာသစ္စာရှိဖို့အခွင့်အရေးကိုပေးတာဖြစ်တယ်ဆိုတော့အခုဒီမှာလွန်ကျူးတယ်သူများကိုလည်းတင်တယ်ဆိုတာဘယ်နေရာမှာလဲအခုညီကြီးပေါ်မှာရှိတဲ့အချိန်မှာကိုယ်တိုင်လည်းချုပ်ပေါက်တယ်သူများလည်းအားရမလို့ပါဘုရားအခုကဘလို၄ခစ်စားလဲဆိုရင်ကြည့်စရောကာလာထဲမှာဖះကတင့်ကိုဘလို့ပဲဖြစ်ဖြစ်ချစ်တယ်အဲ့ဒါမှတ်တယ်ဒါမှမပြည့်စုံဖះကတင့်ကိုဘလို့ပဲဖြစ်ဖြစ်ချစ်လားချစ်တယ်ကြိုက်လားဘလို့ပဲဖြစ်ဖြစ်ချစ်တယ်လေဟုတ်တယ်လေကြိုက်လားမကြိုက်ဘူးလေကျွန်တော်သားကျွန်တော်ချစ်တာဗောဟာတော့ကြာပောက်ခဲ့လောက်ပြန်ပြီးတော့ကြာဟာစကားပြောစကားဆောက်အဲ့ဒါကျွန်တော်မကြိုက်ဘူးလေအဲ့တော့အခုကျွန်တော်တို့နဲ့ပြောတော့ကျွန်တော်တို့ဟိုမနက်ကကျွန်တော်ဗီဒီယိုကောခေါ်ပြီးပြောတဲ့ခါကျတော့ကျွန်တော်မိမကျွန်တော်ပြောရင်းနဲ့အပါကလေးတွေမလုပ်နဲ့အပါပြမယ်ဆိုပြီးတော့မှအဲ့ဒီအတံပဲကြားလာတော့ခဏလေးကြာတော့သူတို့ဖုန်းကင်နေတယ်တော့ကျွန်တော်ဖုန်းကင်ခိုင်းတာကိုသူတို့အဲ့သူတို့ဖုန်းကင်နေတယ်အပါကလေးတွေမလုပ်နေကြလဲဆိုတော့ပြောလိုက်တဲ့အချိန်မှာလေတားတော့တယ်သူတို့ဖုန်းတွေပေါက်ပေါက်တယ်ကျွန်တော်မကြိုက်ဘူးဆိုတော့သူတို့သိတယ်အဲ့ဆိုသူတို့ကိုချစ်တာနဲ့သူတို့ရဲ့အပြုအမူမှာအမှုချစ်မှာကျွန်တော်မကြိုက်တဲ့ကိစ္စတွေရှိတာနဲ့ကွာခြားတဲ့ကိစ္စဖြစ်တယ်အဲ့ဖះကျွန်တော်တို့ကိုချစ်တယ်။ဒါပေမဲ့အဲ့ဒါကိုသိယုံနေတော့ကျွန်တော်တို့လုံလောက်တဲ့အရာကိုနားလည်မှာမဟုတ်ဘူး။ဖះချစ်တာရှိလို့ဖះမကြိုက်တာလည်းရှိတယ်။ဒါဆိုရင်ဖះချစ်တဲ့ကျွန်တော်တို့ဟာဖះမကြိုက်တဲ့အတ္တကိုအသက်ရှင်နေမယ်ဆိုရင်ကျွန်တော်တို့ဟာကိုယ်တိုင်ပါဖြစ်နေလေ။လွန်ကျူးနေတယ်လို့သူများလည်းဖះမင်းကိုချစ်ပါရဲ့။ဝါးဘာမှပုံမနေနဲ့။ဖះချစ်တယ်။တော့တပြေပဲမှ။ဖះမကြိုက်တဲ့ကိစ္စကိုထပ်မပြောဘူးဆိုရင်အဲ့ဒါကိုယ်တိုင်လွန်ကျူးပြီးသူများကိုလည်းမာရင်းစီတော့သူဖြစ်သွားတယ်အဲ့တော့ကျမ်းစာထဲမှာမရှိလဲဆိုရင်အာမာရင်းစီအကြောင်းရှိရတယ်မာရင်းစီအကြောင်းကိုဖြစ်စီသွားသူဒီပါဖြစ်လဲအမင်္ဂလာဖြစ်တယ်အဲ့တော့ယုံကြည်သူတိုင်းအမှုတော်ဆောင်မှမဟုတ်ဘူးယုံကြည်သူတိုင်းဟာကိုယ်တိုင်လဲတမာတရားနဲ့အသက်ရှင်တော်သူဖြစ်တယ်လို့သူတစ်ပါးကိုလဲတမာတရားနဲ့အသက်ရှင်တက်ဖို့အတွက်အသက်ရှင်စီတက်တော်သူတွင်တင်တော်သူဖြစ်ဖို့လဲဘုရားအလိုရှိတယ်မဟုတ်ရင်ကိုယ်တိုင်အမားရှင်တယ်လို့သူတစ်ပါးကိုလဲအမားရှိဖို့လမ်းညွှန်နေဆိုရင်ကျွန်တော်ဒီကိုအမင်္ဂလာကိုရှာနေတော်သူများဖြစ်တယ်ဆိုတော့
ကျွန်တော်ပြောနေတာပါလို့ဆိုကောင်းကင်နိုင်ငံတော်ဆိုတာ kingdom ဖြစ်တဲ့အတွက် kingdom ဆိုတာအုပ်ချုပ်ရေးဆက်တာဖြစ်တဲ့အတွက်အဲ့ဒီမှာ position တွေရှိတယ်အငမ်းတာတွေရှိတယ်။ဘာကြောင့်ကျွန်တော်ဒါကိုပြောရလဲတချို့အမှုတော်ဆောင်တွေပြောတဲ့စကားလေးကိုကျွန်တော်ကြားရတယ်။ဟာကောင်းကင်နိုင်ငံတော်မှာငါတို့ကငါအစ်တန်းတွေကွဲနေမှာလားဘာညာဆိုတော့ဟုတ်တယ်ကောင်းကင်နိုင်ငံတော်မှာအစ်တန်းရှိလားရှိတယ်ဒီမှာရေးထားတယ်ငယ်ဆုံးတော့သူနဲ့ကြီးတော်သူဆိုတော့သူရဲ့ position တွေကွာနေတယ်။နော်သူရဲ့အခွင့်အာဏာကိုဟလာခွဲဝေခြင်းခံရတာတွေဟာကွာချားနေတယ်။ဒါကိုကျွန်တော်တို့နားလည်ဖို့လိုတယ်။နိုင်ငံတော်လို့ပြောတဲ့အတွက်အုပ်ချုပ်ရေးစနစ်တစ်ခုဖြစ်တဲ့အတွက်ဒီအုပ်ချုပ်ရေးစနစ်မှာဟလာကျွန်တော်တို့ပါဝင်ရမယ့်ကဏ္ဍတွေဟာဒီနေ့မြေကြီးပေါ်မှာအသက်ရှင်တဲ့အသက်ရှင်မှုအပေါ်မှာမူတည်ပြီးကွာချားသွားမှာဖြစ်တယ်။အဲ့တော့ဒီနေ့ကျွန်တော်စဉ်းစားရမှာကျွန်တော်ကောင်းကင်နိုင်ငံတော်မှာတကယ်ထောင်ရကာလရောက်အငယ်ဆုံးသောသူဖြစ်မလားကြီးသောသူဖြစ်မလား။ဘာနဲ့ဆိုင်လဲ။အခုကျွန်တော်တို့ဘာလုပ်နေသလဲ။ဘာကိုရွေးချယ်နေလဲဆိုတာနဲ့ဆိုင်တယ်သူတို့ဘာကိုဘာဖြစ်စေနေတယ်လဲဆိုတာနဲ့ဆိုင်တယ်အခုမိဘတယောက်ကဆိုကြပါဦးတမန်တယောက်ကအလွဲနားလေထားတဲ့မိဘတယောက်ကကိုသားသမီးကိုဘယ်လိုတင်မလဲလွဲပဲတင်ပါတမန်တယောက်ကိုအလွဲခံယူထားတဲ့အမှုတော်ဆောင်တယောက်ဟာကို့တင်အာကို့ရဲ့အနီးနားမှာရှိတဲ့ယုံကြည်သူကိုအလွဲပဲပြောမှာဒါဆိုရင်ဘာဖြစ်မလဲမာရင်းစီတော်သူဖြစ်မယ်ကိုယ်တိုင်လွန်ကျူးသူလို့သူတို့ဘာကိုလဲဒီတိုင်းပဲတွန်တင်မယ်ဒါဆိုရင်သူဘာဖြစ်မလဲအငြင်းဆုံးတော့သူဖြစ်မယ်ဒီနေ့ကအနှိမ်ဆုံးတော့နေရာမှာသူရှိလိမ့်မယ်လို့ကျွန်တော်တို့နားလည်ဖို့လုပ်တယ်နောက်တစ်ခုအာကျွန်တော်ဂလာတိကိုတွေ့ရအောင်ဂလာတိ19ကနေ27နော်အဲ့တော့ကျမ်းစာလေးမှာလေးမှတ်ထားလိုက်ကျွန်တော်ဖတ်သွားမယ်အားလုံးဖတ်မယ်ဆိုရင်လည်းနည်းနည်းကြာပါဆိုစာတိပဂတိအချက်တို့ဒီထင်ရှားကြရဲဆိုတော့စကလုံးကစကလေးရဒီမှာကျွန်တော်တို့ကအဓိကပြဿနာရှာနေတဲ့ကိစ္စကဘာလဲဆိုတာဒီမှာပေါ်တယ်။နော်။အဲဒါဆိုဒီပကတိကတော်တော်ကိုဒုက္ခပေးတဲ့ကိစ္စဖြစ်တယ်။ကျွန်တော်တို့တော်တော်များများကတခုခုဖြစ်ရင်နတ်ဆိုးလွှဲချတယ်။နတ်ဆိုးလဲတဲ့ကလေးမေးစရာမရှိဘူး။ဘာလို့လဲ။အခုတော်တော်ကို Netflix မှာဟောလာတယ်။ Lucifer ဆိုတဲ့ကလာတယ်။ဟာသူတအားစိတ်ဆိုးနေတယ်။ငါကပဲသူတို့ပကုံးပေါ်မှာထိုင်ပြီးတော့မှသူတို့ကိုမကောင်းတာတွေအတင်းပဲလိုက်လို့ခိုင်းနေတယ်လို့ပဲသူတို့လုံးကမရတာငါပဲဆိုရဲချနေတယ်။ဒီဘာလို့ပြောလဲ။တခြားကိစ္စတွေမှာဟုတ်တယ်။ဥပမာကျွန်တော်ပြောပြမယ်ရှောလူဒါဝိတ်ကိုတတ်တာနတ်ဆိုးကြောင်လာဇာတိကြောင်ဇာတိကြောင်ဟာဇာတိကြောင်ဇာတိကြောင်နတ်ဆိုးဆွဲတဲ့ခါမှာလောက်ဒါဝိတ်စောင့်တိလိုက်တော့နတ်ဆိုးထွက်သွားဘလောက်ပဲနတ်ဆိုးထွက်ထွက်သူ့မှာမနာလိုတဲ့စိတ်ရှိတော့ဒါဝိတ်ကိုလိုက်တတ်တာနတ်ဆိုးကြောင်တတ်တာလားဇာတိကြောင်တတ်တာလားဇာတိကြောင်ကျွန်တော်တို့အခုကျွန်တော်တို့အချင်းချင်းဖြစ်နေတဲ့ပြဿနာတွေဟာနတ်ဆိုးကြောင်လားဇာတိကြောင်လားဇာတိကြောင်ဒါဆိုရင်ဖျားရဲ့နိုင်ငံထွေးအမွေကိုမခံရမှနတ်ဆိုးကြောင့်လားဇာတိကြောင့်ဇာတိကြောင့်အဲကျွန်တော်တို့ကဒါခိုင်ကြရဲ့နတ်ဆိုးကိုဒါ credit ပေးလို့အားကြီးတယ်။အဲဒီတော့ပဲကျွန်တော်တို့ကိုလုံနိုင်စွမ်းနဲ့တိတ်ရှိနေတယ်လို့ပါလို့လို့နဲ့နော်ပြချလို့ကောင်းလို့လည်းနေပါပေါ့လေနော်တခုဆိုရင်နတ်ဆိုးကတော့ devil make me do it အဲနတ်ဆိုးကတော့ဒေါက်ခံငါလည်းမလုပ်ဘဲနဲ့သူတို့လုပ်ကြတယ်လုပ်ပြီးကလွယ်လွယ်ချတယ်ဆိုတာတကယ်တော့ပေါ်လူအဓိကထောက်ပြခဲ့တဲ့ပြဿနာတွေထဲမှာနတ်ဆိုးကအဓိကနေရာမှာမရှိဘူး။ပေါ်လူအဓိကထောက်ပြခဲ့တဲ့ပြဿနာကဇာတိလို့ဖြစ်တယ်။ရောမခုနှစ်မှာသူရှာဖွေတွေ့ရှိခဲ့တဲ့အဓိကပြဿနာအားလုံးရဲ့အရင်းမြစ်ကသူ့ဇာတိ။ငါမူကားဇာတိပဂတိရှိ၏။နော်။ဇာတိပဂတိရှိတာကကျွန်တော်ရဲ့အဓိကပြဿနာဖြစ်တယ်။ဆိုတော့ဒီမှာလဲအဲ့ဒါထပ်ရေးထားတယ်။အဲ့တော့ဒီမှာကျွန်တော်ဖတ်ပြခြင်းနဲ့ဇာတိပဂတိအချက်တို့သည်ထင်ရှားကြ၏ထိုအချက်တို့မူကားသူမယားကိုပြမခြင်းမတရားသောမိထုံတိုင်းပြဝဲခြင်းညင်ညူးစွာချင်းခြင်းကိလေသာလွန်ကျူးခြင်းရုပ်ထုကိုကိုးကွယ်ခြင်းသူတစ်ပါးကိုဖြူစားခြင်းရံညိုးဖွဲ့ခြင်းရံတွေ့ခြင်းဂုံပြိုင်ခြင်းအမျက်ထွက်ခြင်းညင်ခုန်ခြင်းအချင်းချင်းကွဲပြားခြင်းသင်းခွဲခြင်းသူ့အကျိုးကိုညှူဆူခြင်းလူအသက်ကိုတတ်ခြင်းရင်မျိုးကိုတောက်ကျူးခြင်းပွဲလုံခြင်းမှစ၍ထူးထူးသောအချင်းပေသည်ဆိုတော့ပထမပိုင်းကတော့ physical နေစတယ်နော်ဆိုကြပါစို့အမသူများများကိုပြစ်မာတယ်ခန္ဓာကိုယ်နဲ့ဆက်ဆိုင်တဲ့သူများမျက်စိ society ကလက်မခံတဲ့ဟလာနေပုံထိုင်ပုံတွေပေါ့နော်ဒီကိစ္စဒါမြင်ရတဲ့ဒုစရိုက်တွေပေါ့အဲ့တော့မတရားသောမိတော်ညင်ညူးစွာခြင်းချင်းကိလေသာလွန်ကျူးခြင်းတစ်ဖြည်းဖြည်းနဲ့လာရုပ်တုကိုကိုးကွယ်ခြင်းရုပ်တုကိုးကွယ်ခြင်းဆိုတာကျွန်တော်တို့တော်တော်များများသိပါလိမ့်မယ်အဲ့တော့အယုတ်တွေကိုထိုင်ရှိခွင့်နေတာမဟုတ်ပဲねကျွန်တော်တို့ဖျားထက်ပူပြီးဆွဲလန်းတဲ့အရာတွေဒီရုပ်တုတွေဖြစ်တယ်ဒါကြတော့မမြင်ရတဲ့အခြေအနေကိုရောက်လာတယ်လူတယောက်ဖျားကြောင်တက်နေတယ်သူရုပ်တုကိုးကွယ်တာဘယ်မှမသိဘူးသူယုတ်သူကဟလာကျုပ်ရှင်ဇလံဖြစ်နိုင်တယ်သူယုတ်သူကဘလုံးမဖြစ်နိုင်သူယုတ်သူကတခြားဆွဲလန်းမှုတွေဖြစ်နိုင်တယ်ဆိုတော့တိရဆက်လာတယ်သူတစ်ပါးကို
ပြုစားခြင်းဆိုတော့ပြုစားခြင်းဆိုတာအိဗယ်အမျိုးမျိုးဖွင့်လို့ရတယ်ဒါဟာဟိုဗာလဲဆုံးတက်နတ်တက်တွေကိုပဲပြောခြင်းနေတာမဟုတ်ရံညိုးပွဲခြင်းမစိတ်ပိုင်းဆိုင်ရာတွေရောက်လာရံညိုးပွဲခြင်းရံတွေ့ခြင်းဂုံပြိုင်ခြင်းအမျက်ထွက်ခြင်းညင်းခုန်ခြင်းအချင်းချင်းကွဲပြားခြင်းတင်းခွဲခြင်းသူ့အကျိုးကိုယူဆခြင်းလူအသက်ကိုတက်ချင်ရမျိုးတောက်ကြည့်ချင်းပွဲလို့ချင်းမှာဆိုင်ထိုးထိုးတော့အချင်းပေတည်ကြီးတဲ့ဆိုတော့ဒီထဲမှာကျွန်တော်တခုမဟုတ်တခုနဲ့တော့အဲ့ဒီငါဒီခုခုမမင်းယူဆိုတော့အဲ့ညာတဲ့တစ်ဖြစ်ထပ်ပြီးတော့နော်အဲ့ကျွန်တော်တို့ကဒီခါလေးကျရင်ကျွန်တော်တို့ခန္ဓာနဲ့ဆိုင်တဲ့အရာတွေမှာကျွန်တော်တို့ဟဲ့တိတ်ခါရှိတဲ့အပေါ်မှာကျွန်တော်ဂုံယူရတယ်ဘုရားအဲ့လိုမပြောဖေကကျွန်တော်တို့ခန္ဓာနဲ့ဆိုင်တဲ့အပြုမှုတွေမှာဟာလူမှုတိုင်းဝိုင်းကိုမထိခိုက်လောက်တဲ့အခြေအနေမျိုးရှိနေတာကိုဖေကကခြေနဲ့နေတဲ့ဘုရားမျိုးမဟုတ်ဘူးဖေကကျွန်တော်နှလုံးသားထဲမှာရှိနေတဲ့အရာတွေကျွန်တော်ရဲ့နှလုံးသားရဲ့စိတ်နေသဘောထားတွေဇာတိပဂတိဖြစ်သလားဝိညာဉ်ပဂတိဖြစ်သလားဆိုတဲ့အပေါ်မှာအလေးထားတဲ့ဘုရားဖြစ်တယ်ဆိုတော့အဲ့ဒီအချက်နေအားဖြင့်ဖြစ်လာတဲ့ရလကပါလေတဲ့ထို့သောအချက်တို့အချက်ကိုကျင့်တော်သူတို့သည်ဘုရားခင်ဤနိုင်ငံတော်ကိုဟာလေအမွေမခံရမဝင်ရောက်လို့ပြောတာမဟုတ်ဘူးနော်အမွေမခံရဒါဆိုရင်ကဲတင်းကြီးရပြီးတဲ့သူတွေထဲမှာဒီအချင်းချင်းတဲ့သူတွေရှိလားရှိတယ်ကိုယ်လည်းတခုမဟုတ်ခုတော့ညိနေတယ်အဲ့ဒီညိနေတဲ့ရလက်ကဘလို့ဆိုတယ်ဆိုရင်နိုင်ငံတော်ထဲဝင်ရပြီမဲ့နိုင်ငံတော်ရဲ့အမွေကိုမခံရဆိုတော့ဒါကွာချမ်းမှုဖြစ်တယ်အဲ့တော့ကျွန်တော်အိုးငယ်ငယ်ကတည်းကကျွန်တော်နားလည်ခဲ့တာပေါ့နော်ကျွန်တော်ကိုယ်တိုင်မားခဲ့တဲ့နားလည်မှုတခုကပါလဲဆိုရင်ကျွန်တော်ကတင်းကြီးရပြီကျွန်တော်ဖျားသားဖြစ်ပြီကျွန်တော်အမွေရမှာဒါပဲမလို့လွယ်လိုက်တော့နော်အဲ့လိုပေါ်တီပေါ်ပြက်နေပဲဘုရားကအမွေပေးရမယ်ဆိုဂရေ80တတိသာပွာရောက်သွားမပေးဘူးဘုရားအဲ့တော့ကျွန်တော်တို့ဒီနေ့ဒီအရာတွေနဲ့ကျွန်တော်တို့ညှိစွန်းနေတယ်ဆိုရင်ကျွန်တော်တို့ဘုရားထံကိုနောင်တနဲ့ပြန်လှည့်ဖို့လိုလာတယ်ဘာကြောင့်လဲဘုရားကကျွန်တော်တို့ကိုအမွေပေးခြင်းနဲ့ဘုရားဖြစ်တယ်အာမင်အမွေပေးခြင်းနဲ့ဒါပေမဲ့ဘုရားဟာတရားတဲ့ဘုရားဖြစ်တဲ့အတွက်ပေါ်တီပေါ်ပြက်ပောက်ကရပစ္စလက္ခဏနေတယ်ตาบ่อมวยไปโลไม่อ่ะอุ๊มาเราคริสต์ตัวเองตรุตะมีเนี่ยก็นี่เว้ยเราเห็นมั้ยเห็นจริงล่ะเว้ยဖြစ်ๆพญาต้าဆိုတဲ့อัตตาเนี่ยเว้ยเห็นจริงล่ะเว้ยဖြစ်ๆไอ้อีอย่างนี้อารมณ์คอนดิชั่นน่ะဖြစ်ล่ะสอดีเนี่ยมาพญาเมตตาเนี่ยปัดไปจนเนเน่ပြောပြเนาะพญาเมตตาอะลูกตลอดๆมากๆพญาเนี่ยฉิชิเมตตาอกเบยโลเว้ยน้าเลยเออแต่คราวนี้จะบาเปลี่ยนพญาก็เราก็อกเบยเนี่ยเว้ยฉิအကပင်းနဲ့ပဲချစ်တယ်ကျန်တဲ့မြစ်တာနဲ့မချစ်တော့ဘူးလို့ထင်တယ်။ကြည့်ရဆိုရင်ကျွန်တော်မြင်မယ်အကပင်းမြစ်တာနဲ့ဘုရားဘုသူ့ကိုချစ်တာ။ဟမ်လောကသားအားလုံးကိုချစ်တယ်ရောတုံးဆက်ချကျွန်တော်အရင်ကြိုက်ခါမှမတက်တော့အဲ့ကောင်လေးနော်အဲ့တော့အကပင်းမြစ်တာဆိုတာ unconditional ဖြစ်တယ်နော်အကပင်းမြစ်တာဆိုတော့ဒါလည်းဒါလည်းဆက်ပြီးနေရတာဒီဘေးတော်လေမြစ်တာဖြစ်တယ်နော်။အမြစ်တာလေ။အမြစ်တာလေ။တော်လေ။ဘာတော်လေလဲဆိုရင်မကောင်းတော်လေ။ဖះဘာဖြစ်လဲ။ဆိုးညစ်တော်လေ။ဖះချစ်တယ်။နှိမ်ချတော်လေ။ယုံညံ့တော်လေ။အပြစ်ပြုတော်လေ။ဖះဘာဖြစ်လဲ။ချစ်တယ်။ဖះပဲချစ်နိုင်တာလား။အဲ့လိုမှမချစ်ရင်လဲချစ်လို့မှမရဘူး။အဲ့တော့ကျွန်တော်တို့ဘုရားဒေါ်လဲနဲ့မချင်ရင်ဘာနဲ့ချင်ရလဲတို့တော့ဟမ်အဲ့ဒီဒေါ်လဲနဲ့ဘသူ့ကိုချစ်တယ်လဲလော်ကီသားအပေါင်းကိုချစ်တယ်ဒေါ်လဲနဲ့အဓိကချစ်တဲ့ဟလာဘုရားရဲ့ဒေါ်လဲနဲ့ချစ်တဲ့သူဟာဘသူလဲဆိုရင်လော်ကီသားအားလုံးကိုချစ်တယ်ကဲဒီမှာတခြားစဉ်းစားကြရရှိရနော်ဒေါ်လဲနဲ့ချစ်တဲ့အချစ်ဒီအတိတ်ကိုလည်းစိတ်ဝင်စားစရာမလို့တို့အနာဂတ်ကိုလည်းစိတ်ဝင်စားစရာမလို့သူဘာဖြစ်ခဲ့တယ်လဲစိတ်ဝင်စားစရာမလို့တို့သူဘာဖြစ်လာမလဲစိတ်ဝင်စားစရာအကြောင်းမရှိဘာကြောင့်လဲသူကဘယ်လိုဖြစ်ဖြစ်ချစ်တာလဲဒါဆိုရင်ဘာမှမဖြစ်လာလဲရလားအဲ့တော့ဒေါ်လဲနဲ့ချစ်ဘာလို့ဒေါ်လဲနဲ့ချစ်ရတယ်လဲဒေါ်လဲနဲ့မှမချစ်ရင်ကျွန်တော်တို့ကိုချစ်စရာအကြောင်းမရှိတော့ဘူးချစ်စရာမှမကောင်းဘူးကျွန်တော်တို့အရင်ချစ်စရာကောင်းလို့ချစ်နေတယ်လို့ထင်ရင်တော့မှားသွားလိမ့်မယ်ကျွန်တော်ကချစ်စရာကောင်းလို့ချစ်တာမဟုတ်တော်လဲနဲ့ချစ်မှာပဲဖခင်ရဲ့ကယ်တင်ခြင်းလုပ်ငန်းကိုဖခင်ဆောက်လို့ရတယ်။တော်လဲနဲ့ချစ်တော့ကြောင့်ကျွန်တော်တို့ကိုဖခင်က
အဲ့ဒီတော်လဲမြတ်တာနဲ့ဘာလို့လဲဆိုရင်ချစ်စရာမကောင်းနဲ့ကဲတင်ချစ်စရာမကောင်းနဲ့ဟလားအပြစ်ကျွေးဆက်ပေးခြင်းစရာမကောင်းနဲ့ပြန်ပြီးရွေးနှုတ်ခြင်းစရာကောင်းနဲ့ကျွန်တော်တို့ကိုကယ်တယ်ရွေးနှုတ်တယ်အဲ့တော့တော်လဲနဲ့ချစ်တဲ့မြတ်တာကြောင့်ကျွန်တော်တို့ကိုကယ်လိုက်တဲ့နောက်မှာကဲတင်ခြင်းကိုခံရတဲ့ကျွန်တော်တို့ကဘာဖြစ်လာလဲဖျားရဲ့ဖျားရဲ့ဘာဖြစ်လဲတားဖြစ်လာဟုတ်လားသူတို့လက်ခံသမားတို့ပြီးရောကိုတော်ကိုယုံကြည်တော်သူတို့အားဘုရားခင်ကြီးတားဖြစ်ရတဲ့အခွင့်ကိုပေးတယ်။ဒါဆိုရင်ဘုရားအဲ့တားကိုအကပေမေတ္တာနဲ့ပဲဆက်ချက်လာ။ကဲမင်းမအကပေမေတ္တာနဲ့ပဲကျွန်တော်တို့ကိုဘုရားဆက်ချက်မယ်ဆိုရင်ကျောင်းဝင်ကြီးကတိုးတက်စရာကြောင်းရှိမှာ။မရှိဘူးလေ။အဲ့ဒါအခုခရိယာနဲ့ပေးလို့အရင်ကောင်းတဲ့စင်ကြီးမင်းငါဘာလို့ဆိုဆိုပြချစ်တယ်အဲ့ဒါကောင်းကြံဘူးတော့ဟာမကောင်းတာတော့ဘာလို့ဆိုဆိုလဲပြချစ်တယ်လို့သူကသိထားတာကိုဆိုတော့အကပေမေတ္တာဒီကျွန်တော်တို့ကိုမကောင်းလာလဲကိစ္စမရှိဘူးဆက်ချစ်နေတာပဲဒါပေမဲ့အဲ့ဒီမှာရက်သွားပြီဆိုရင်ကျွန်တော်တို့မှားသွားပြီဘာကြောင့်လဲခမဲတော်နဲ့တားတော်နဲ့ချစ်ချစ်မေတ္တာကြားထဲမှာသူတို့နှစ်ယောက်ကြားထဲကချစ်ချစ်မေတ္တာကအကပေပဲရှိတာမဟုတ်ဘူးနော်အကပေပဲရှိတာမဟုတ်နောက်တစ်ခုရှိတယ်ကျွန်တော်အဲ့ဒါအရင်တော့မသိကျွန်တော်လည်းငယ်ငယ်တော့အကပေပဲကြားဘူးလားနော်အကပေအကပေဆိုတော့ဘောလေဆိုတာကတနည်းပြရရင် unconditional အဲ့တော့ unconditional ညတာနဲ့ပဲဖယားငါ့ကိုချစ်တယ်လို့ယုံတော်သူဟာခံစားရတာတအားကောင်းလားအရင်စိတ်မျိုးနဲ့မှကြည်နပ်ဖယားငါဘလို့ဆိုဆိုချစ်တယ်ဖယားငါဘလို့ဆိုဆိုချစ်တယ်စာပိုင်းတော့အရင်ချိန်နဲ့ဆရာကောင်းတယ်။နောက်ပိုင်းတော့ကိုကလေမတိုးတက်လို့မတိုးတက်မှမသိဘဲနဲ့မတိုးတက်တဲ့သူဖြစ်လာ။ဘာဖြစ်လို့လဲ။မတိုးတက်လည်းဘုရားချစ်တယ်ဆိုတာသိနေတာဟုတ်။အဲ့တော့တိုးတက်ခြင်းစိတ်လည်းမရှိတော့ထပ်ပြီးတော့လည်းဘုရားနဲ့ဆိုင်တဲ့အရာတွေကိုလိုချင်ခြင်းနဲ့ဟလာတန်တားခြင်းဆောင်ရွက်ခြင်းလည်းမရှိတော့။တော်ဒီအခြေအနေမှာပဲချိန်နဲ့လို့ရသွားတယ်။သဘောပေါက်လားသူကျွန်တော်ပြောတယ်။ဘုရားဘာပဲဖြစ်ဖြစ်ငါချစ်တယ်ဆိုတဲ့စိတ်ကတကယ်တမ်းကျတော့အဲ့ဒီမြစ်တာကိုတံပိုးထားပြီးတော့ကြီးထွန်းလာဖို့အတွက်အထောက်အပံ့မဖြစ်တော့ဘူး။ဒါကြောင့်ဒေါ်လဲမြစ်တာဟာအဓိကအားဖြင့်ဘယ်သူအတွက်လဲဆိုရင်လောကီသားတွေအတွက်ဖြစ်တယ်။အဲ့ဒါအရေးဆုံးနားလည်ဖို့လိုတယ်။အဲ့တော့ကိုယ့်ကိုဖခင်ကအကပေမြစ်တာနဲ့ချစ်တယ်ဆိုတာတက်ဒီထက်ပိုပြီးလေးနဲ့တဲ့အရာကိုကျွန်တော်ထပ်စဉ်းစားစရာအကြောင်းရှိတယ်။အကပေမြစ်တာလေးနဲ့ပါတယ်။ဒါပေမဲ့ကျွန်တော်တို့ဖခင်သားဖြစ်လာတဲ့အခါမှာဖခင်ကကျွန်တော်ရဲ့ဘာဖြစ်သွားလဲ။အဖေဖြစ်သွားပြီ။ဒါဆိုရင် unconditional အနေနဲ့ဒီတိုင်းထားအောင်မလားကျွန်တော်ဒါဆိုကျွန်တော်မေးမယ်လောကလောကီသားတွေဘုရားဆုံးမလားဆုံးမလားဆုံးမလားဆုံးမပါဘူးအကြောတစ်ခါလေကြည့်ဟာဒီမှာမုံတိုင်းတွေဖြစ်တယ်ဟာငလင်တွေလှုပ်တာဘုရားဆုံးမဘုရားမဆုံးမသူကသူဖြစ်ကိုဖြစ်စရာအကြောင်းရှိလို့ဖြစ်ကိုဖြစ်တယ်ဘုရားဘာမှလှုပ်စရာမလိုနော်လောလူတွေလှုပ်တဲ့ပြဿနာဟာလူတွေကိုဒုက္ခပေးဖို့လုံလောက်လားမလုံလောက်ဘူးလားလုံးထောက်ပါလေ။နော်လူတွေလုံနေတဲ့ကိစ္စတွေအားလုံးကဒီဟလာတဘာဝဘေးရနေဖြစ်လာဖို့အတွက်လုံလုံလောက်လောက်ရှိပါလား။ဖခင်ကလူတွေကိုဆုံးမစရာအကြောင်းမရှိဘူး။လူတွေရဲ့ဒုစရိုက်ဟာလူတွေကိုပြန်ပြီးဒုက္ခပေးမှာပဲ။ဆိုတော့လောကသားတွေကိုဖခင်ကချစ်တယ်ဆိုတဲ့ unconditional love ဒီဆုံးမခြင်းနဲ့မတွဲဘူး။ဆုံးမခြင်းကဘာနဲ့တွဲလဲ။တားဖတ်ခြင်းနဲ့မှမရှိဘူး။ဒါကျန်တာမှတိကျပြောတာ။တားဖြစ်တော့သူမြည်ဒီကပါပဲလေ။ဆုံးမခြင်းကိုဆုံးမလမ်းမှာတွားနေတဲ့ကလေးတွေအများကြီးရှိကလေးတော်တော်များများဆိုးတယ်အဲ့ဒီကလေးတွေချားထဲမှာကျွန်တော်သားလည်းဝင်ဆိုးနေတယ်ကျွန်တော်သူပြောကိုသားပဲပြောမှာပေါ့ဘာဖြစ်လို့လဲချစ်လို့ဒါဆိုရင်တခြားလောကသားတွေကိုဖះချစ်တဲ့ပုံနဲ့ဒီမှာရှိတဲ့ကျွန်တော်ကျွန်မကိုဖះချစ်တဲ့ပုံတူသေးလားမမတူတော့တားဖတ်မြတ်တာဖြစ်သွားတယ်အဲ့ဒါကိုဖီလီယိုလို့ခေါ်တယ်ဖီလီယိုဆိုတာเนาะဒါက AGAPE ပေါ့အဖီလီယိုလူတော်များများကတော်တော်ကြီး short တယ်နော်တကယ်တမ်းတော့ယုံကြည်သူဖြစ်ခြင်းထဲမှာအကပေကောဖီလီယိုဟာအရေးပါတယ်ဖီလီယိုကတားနဲ့အဖေချတဲ့ကချစ်ချင်းမြတ်တာတဲ့အဲ့ဒါက relational လို့ခေါ်တယ်နော် relational တော်ဆက်ခြင်းထဲမှာရှိတဲ့မြတ်တာဘယ်မှာရှိတဲ့မြတ်တာလဲတော်ဆက်ခြင်းနဲ့မှာရှိတဲ့မြတ်တာကမရှိဘူး။ဒါတော်ဆက်ခြင်းနဲ့မှာရှိတဲ့မြတ်တာကသူတသက်ကိုတသက်နေစရာကြောင့်မရှိဘူး။လောကသားနဲ့ဖခင်နဲ့ဟာဖခင်ကလောကသားကိုချစ်ပေမဲ့
ဖျားတက်တက်လောကသားတက်တက်ပဲအဲ့လိုချစ်လို့ရတာအကူပြင်းမြတ်တာရတယ်ဘာကြောင့်လဲသူ့နဲ့မရင်းလေးလဲကိစ္စမရှိဘူးသူ့ကိုချစ်နေတာပဲအဓိကချစ်နေဖို့ပဲဒီစုံတစ်ခုလှုပ်ပေးလိုက်မယ်ပြီသူ့ကိုအခုကျွန်တော်လမ်းမှာသွားမယ်ဒီစုံတရားကိုကျွန်တော်တွေ့ရသူ့ကိုအရင်ဒုက္ခရောက်ကိုယ်နဲ့လည်းဘာမှတွေးမတော့တမ်းစားသူ့ကိုကူညီသွားမယ်ပြီဒီမြစ်တာနဲ့ကျွန်တော်ကူညီလိုက်မယ်သူ့ကိုကျွန်တော်သိစရာမလိုသူဒီဟာဒီပတ်စံကိုယူသွားပြီးတော့မှသူစေးချမလားဘာလဲကျွန်တော်သိစရာမလိုသူအခုအကူအညီလိုနေတယ်ကျွန်တော်ပေးလိုက်ပြီဆိုတော့ဘောက relation ကကြတော့အဲ့လိုနေလို့မရတော့အဲ့တော့ဖခင်ရဲ့မြစ်တာကဒီလိုသူ့ရဲ့အကျိုးအကြောင်းကြီးရှိတယ်ဘာကြောင့်အကပေနဲ့ချစ်ရလဲအကပေနဲ့ချစ်မှပဲဖခင်ကကျွန်တော်တို့ကိုငရဲကနေမလိုလို့ရမလဲကယ်လို့ရမယ်အဲ့ဒီကယ်ရတဲ့နောက်ဆက်ကြည့်တဲ့ကဒီ relationship care ကိုခေါ်ဖို့ဖြစ်တယ်ဒါဆိုရင်ဖခင်ရဲ့အရင်တုန်းကဒေါ်လဲမြစ်တာနဲ့အချင်းလေးပေါ်မှာမမူတည်ပဲချစ်တဲ့မြစ်တာကတကယ်တမ်းတော့ဘယ်မြစ်တာလဲကိုခေါ်ဖို့လဲ relational love တွေကိုခေါ်ဖို့ filio တားနဲ့အဖချစ်ခြင်းတွေကိုခေါ်ဖို့ဆိုတော့ကျွန်တော်ကျမ်းစာဖတ်တော့အရင်တုန်းကတော့ကျွန်တော်မြန်မာလိုပဲဖတ်တော့တိတ်မသိဘူးမြန်မာကျမ်းစာမှာချစ်ခြင်းမြစ်တာချစ်ခြင်းမြစ်တာပဲပြောတယ်အဲ့တော့ငငယ်ကလေးကလည်းဘာပဲကြောက်လဲအကပေးပဲကြောက်ဘူးပဲဆိုတော့ခရစ်တော်နဲ့ခမဲတော်ရဲ့ဂျာထဲမှာရှိတဲ့မြစ်တာအကပေးလို့ပဲသိထားတယ်ဒါမဲ့တကယ်တမ်းစံစာကိုရှာတဲ့အခါမှာခရစ်တော်နဲ့ခမဲရယ်မြစ်တာကြားထဲမှာအဲကြားထဲမှာရှိတဲ့မြစ်တာကအကပေပဲမဟုတ်ဖဲနဲ့ဘာပါရှိပြီလဲဆိုရင်ဖီလီယိုပါရှိပြီ။ဘာလို့ဖီလီယိုရှိရလဲ။အဲ့တော့ဗတ္တိဇံခံပြီးယေရှုရေပွားနေပေါ်ထားတဲ့အခါမှာခမဲရယ်ပြောတဲ့စကားတစ်ခုရှိတယ်။ဟုတ်လား။ဘာလဲ။ဤသူကငါချစ်တဲ့နဲ့နိုးရငါဤချစ်တာဆိုတော့နှစ်ခုအဲ့မှာတွေ့လိမ့်မယ်ငါဤချစ်တာလို့ပြောတဲ့ရှေ့မှာပါရှိလဲဆိုရင်နှစ်သက်နဲ့နိုးတာဆိုတော့ချစ်တာဆိုတဲ့စကားလုံးနဲ့နှစ်သက်မြင်နိုးတယ်ဆိုတဲ့စကားလုံးကအဓိပ္ပာယ်မတူဘူးချစ်တာဆိုတာကတော့ဟလာဒါ beloved ဒါမဲ့နှစ်သက်မြင်နိုးတယ်ဆိုတဲ့ကိစ္စကြတော့တော်ဆက်ချင်းတတ်တမဟုတ်ဘဲနဲ့ตาရဲ့အသက်ရှင်မှုပေါ်မှာဖခင်ရဲ့ကြည်နက်တဲ့ပီတိကိုပေါ်ပြတယ်။အဲ့တော့အဲ့ဒီဖီလီယိုရဲ့မှာဖြစ်လာမဲ့အကြောင်းရင်းကအဲ့ဒါ unconditional အဖြစ်မဖြစ်နိုင်ဘူးကွာ။ဖီလီယိုရဲ့မှာပဲဖြစ်နိုင်တယ်။ตาရဲ့ပြောင်းလဲခြင်း၊ตาရဲ့တိုးတက်ခြင်း၊ตาရဲ့အသေးရှိခြင်း၊ตาရဲ့စကားနားထောင်ခြင်းကအဖကိုပဲဖြစ်စေလေ။ကြည်နက်unconditional မှာကမကောင်းလဲရမတိုးတက်လဲရဘယ်တော့တော်လဲတော်လဲလောကသားတွေဆိုးဆိုးကောင်းကောင်းဒီတိုင်းပဲထားတာလေဘယ်ဟာချစ်တယ်ကဲတင်းကြီးကိုအားလုံးကိုပေးထားတယ်ယူတယ်မြည်တယ်ရွေးချယ်မှုသူတို့လက်ထဲမှာပဲအထားတယ်အဲ့တော့ဒါမဲ့သားတယောက်အနေနဲ့ကျွန်တော်တို့ကိုဖျားရလိုက်တဲ့အခါမှာကျတော့ကျွန်တော်တို့သူ့နဲ့တွားလာစေချင်လာတယ်ဒီတိုင်းသူတက်တက်ကိုတက်တက်ဖျားကမနေချင်တော့ဘူးကျွန်တော်တို့ရဲ့အတူပါဖြစ်လဲတွားလာခြင်းအပြင်သူ့စီမှာရှိရဲ့သူ့ရဲ့ခံစားချက်သူ့ရဲ့အလိုဆန္ဒသူ့ရဲ့တန်ဖိုးထားတဲ့အရာတွေကိုတားကိုသိစေချင်ပါတယ်ဒါဒီနေ့ကျွန်တော်တို့ကိုကိုကိုမေးကြည့်အောင်ဖခင်ကျွန်တော်တို့ကိုချစ်လားဆွတ်ဆွတ်ယေရှုပြောတဲ့စကားနှခုံးမှာဘယ်နှခုံးပြောလို့ရလဲနှစ်တက်မြတ်လို့ရချစ်သားဆိုတော့နှလုံးပါတယ်ဆိုကျွန်တော်တို့ကိုချစ်သားချစ်သမီးလို့တော့ခေါ်လို့ရလားရှေ့ရကရိယာဝိသေသနာထည့်လို့ရလားနှစ်တက်မြတ်လို့ရဆိုတာလေ။အင်္ဂလိပ်လိုဆိုရင် This is my beloved son whom I well pleased. အဖေကျွန်တော်တို့ကိုကြည့်လိုက်ဘယ်လိုဘယ်လိုခံစားရလဲ။ငါရဲ့ချစ်တော်သားသမီးချစ်တော်ချစ်ပါရဲ့။မရင်တော့တီးခြင်းနဲ့ဆိုတာ။ဆက်ဒီဖီလီယိုကဘာကြောင့်အေးပါလား။သားဖြစ်ခြင်းဟာဒေါ်လဲနဲ့ဖြစ်နိုင်ပေမဲ့အမေရခြင်းကကြတော့ဒေါ်လဲနဲ့မရနိုင်ဒေါ်လဲနဲ့မရနိုင်ဣဒရာလူမျိုးကျွန်ဘဝကလွတ်တာဒေါ်လဲနဲ့လွတ်လားဒေါ်လဲနဲ့လွတ်တယ်သူတို့ကောင်းလို့လွတ်လာတာမဟုတ်ဘူးသူတို့လွတ်နိုင်လို့လွတ်တာလည်းမဟုတ်ဘူးသူတို့ဟလာဖျားကိုပုံကန်တက်တဲ့သဘောရှိတော်လဲသူတို့ဘာမှမတက်နိုင်တော်လဲသူတို့ငယ်ရဲ့အသွေးတော်ကြောင့်ပဲသူတို့လွတ်လာကြတယ်အဲ့ဒီဒေါ်လေးနဲ့လွတ်နေတဲ့သူတွေဟာဖះဖို့အမြဲတမ်းဟလာစင်ကြီးကနဲ့ပုံကနဲ့ complaint တွေတက်တဲ့ပူညာပူညာလုပ်တဲ့တန်တရားဖြစ်တဲ့ဖះကျွေးလားကျွေးတယ်ဒေါ်လေးနဲ့ကဖះကျွေးလို့ရကျွေးတယ်ရေတိုက်တဲ့ဟ
ဟလာမနာမကိုချွေးတဲ့အရေးကိုပေးတဲ့အလင်းကိုပေးတဲ့ကွဲကာကိုပေးတဲ့လမ်းပြတော်လေးနဲ့ပြနေနော်ကဲဒါပဲခန္ဓာပြရောက်ပြီပြေးဝင်လားဝင်ရတော့တော်လေးနဲ့ခန္ဓာပြဝင်လို့မရတော့ဘူးတော်ကြောင်နေမှဝင်ရတယ်ဒါကြောင့်ကျွန်တော်တို့ဒီမနေ့ကကျွန်တော်ဟေပြဲထဲမှာဖတ်သွားတဲ့ဟာလေးကျွန်တော်ချက်ပြန်ကြည့်စေချင်တယ်ဟေပြဲ၄အဆုံးအဟေပြဲ၃အဆုံးမှာရှိတယ်တော်ကြောင်ဆိုတဲ့စကလုံးတစ်လုံးပါဒီတော့အငယ်၁၉မှာเนาะအငယ်၁၈ကနေစဖတ်မယ်ဆိုရင်ဒီလိုတွေ့ရတယ်။တင်တို့ဒီငါ့ချမ်းသာထဲသို့မဝင်ရကြဘူးရှင်သူတော်မူသောသူကမယုံကြည်သောသူမှတပါအဘယ်သူဤတို့ဖြစ်၍သူတို့ဒီဘာဖြစ်လဲမယုံကြည်သောကြောင့်သာမဝင်နိုင်ဒီကိုငါတို့သိနေကြတယ်။ဒါဆိုရင်တရားကိုကြောင်းမြန်လာကြည့်လိုက်ဝင်မယ်ဆိုရင်ဘာဖြစ်ရမလဲယုံကြည်သောကြောင့်ဘာလို့လဲတလန်းလုံးဘုရားကိုတန်တရားနဲ့ဆက်ဆံတရားကြွေးတာမရောဖះရည်တိုက်တာမရောဖះအရေးကိုရှော့မပေးဘူးဖះအလင်းကိုရှော့မပေးဘူးလမ်းပြတာကိုဖះမဖယ်ဖြတ်လိုက်ဘူးခန္ဓာပီးလေးရောက်အောင်ပို့တယ်ဒါပေမဲ့ခန္ဓာပီးရောက်တဲ့အခါမှာယုံကြည်ခြင်းနဲ့မတုံ့ပြန်တဲ့အတွက်အဲ့ဒီယုံကြည်ခြင်းမရှိတဲ့အတ္တဟာသူတို့ရဲ့အမွေခံခွင့်အားလုံးကိုဟလာအစိတဖြစ်သွားစေဆက်အဲ့ဒါတို့ပြည်ကလွတ်တာဒေါ်လဲနဲ့လွတ်လားဒေါ်လဲနဲ့လွတ်လားခန္ဓာမျိုးဒေါ်လဲနဲ့ဝင်လို့ရလားမရအဲ့တော့ဖျားသားသမီးဖြစ်ခွင့်ဒီဒေါ်လဲနဲ့ဖြစ်တယ်အမွေခံခွင့်ကတော့ဒေါ်လဲနဲ့မရသူတို့သမီးလောင်းဖြစ်ခွင့်ဒီဒေါ်လဲနဲ့ဖြစ်တယ်ခရစ်တော်နဲ့လက်ဆက်ဖို့ကတော့ဒေါ်လဲနဲ့မရမလဲအဲ့ဒီသူတို့သမီးကလေဖောက်ပြန်ဒေါ်လဲငါနဲ့လက်ထပ်လို့ရတယ်ရှင်းလားမရဘူးမရအော်သူတို့သမီးလေးကငါနဲ့တော့လက်ထပ်တော့မယ်ခုတည်းကနိုဘူးဆုတ်တော့ရမလားမင်းအခု no proof လို့ no proof ဆုတ်ပြတဲ့လူသမီးနဲ့ခရစ်တော်လက်မထပ်ဘူး။ဖောက်ပြတဲ့လူသမီးနဲ့လည်းခရစ်တော်လက်မထပ်ဘူး။မယုံကြည်ဒေါ်ကြောင့်အမွေမခံရဘူး။အဲ့တော့ဖခင်ကိုတန်တရားနဲ့ဆက်ဆံတဲ့အတ္တတာဟာသူကဒေါ်ကြောင့်မှာပြဿနာတွားရှိတဲ့အတွက်အမွေခံခွင့်ဆုံးရှုံးသွား။ဆိုတော့ဒီကနားလေလို့ဆိုတော့ဒီဒေါ်ကြောင့်ကိုဘလို့ပြည့်မိနိုင်မလဲ။အဲ့ဒါရှိ။ဒေါ်ကြောင့်နော်။ဆိုတော့ဖီလီယိုဆိုတာတနည်းပြောရရင်သူကတော့ဆက်ချင်းနဲ့ဆိုင်နေအဲတော့ဆက်ချင်းနဲ့ဆိုင်နေချစ်ချင်းဆိုတာကတော်လာပြီတော်ဆက်လာပြီဆိုရင်ချစ်လဲချစ်တယ်တော်လဲတော်ဆက်တယ်ဆိုရင်အဲတော်ဆက်တဲ့သူနှစ်ယောက်ကဘာဖြစ်နေလဲဆိုရင်ငြင်းတာအတူတူနေတော့တယ်မိသားရဖွဲ့တော့တယ်အတူတူပြောကြတယ်ညီမတွေညီကိုတွေသားဖတွေအဲ့လိုနေကြတယ်ထိုင်ကြတယ်သွားကြတယ်လာကြတယ်အဲ့တော့အဲ့ဒီဟာဖခင်လိုချင်တဲ့အရာဖြစ်တယ်အဲ့တော့ဖခင်လိုချင်တဲ့အရာလို့ပြောတဲ့အခါမှာလူတော်များကဘယ်လိုတွေ့လဲဟောဖခင်ကကျွန်တော်တို့နဲ့နေချင်တယ်ကျွန်တော်တို့နဲ့နေချင်တယ်ဒါကဖခင်ကဟာဒီလိုတဲတော်တွေစောက်တယ်ဒါပေမဲ့ဖခင်ကကျွန်တော်တို့နဲ့နေချင်တယ်ဆိုတဲ့အကြောင်းအရာမှာရည်ရွယ်ချက်ရှိတယ်နေချင်တဲ့ကိစ္စမှာပဲရက်မသွားဘူးကျွန်တော်တို့နဲ့တူနေခြင်းအဖြစ်ကျွန်တော်တို့ကိုသူရစေခြင်းနဲ့အကျိုးရှိတယ်။အဲ့ဒါကလည်းသူနဲ့နေမှပဲရတယ်။သူနဲ့ကြွားရင်မရနိုင်ဘူး။အဲ့တော့ဆက်ခြင်းနဲ့ဆိုင်တဲ့မေတ္တာတွေမှရှိတဲ့တလုံးတွားတဲ့ဖြစ်ခြင်းအကျွမ်းဝင်ခြင်းဟာဆော့ဆော့ပြောတဲ့ဒေါကြောင့်ဆိုတဲ့ဆန်ခြင်းကိုမှီဖို့လုံလောက်သူကဖီလီယိုမရှိရင်ကျွန်တော်ဒေါကြောင့်ကိုမှီစရာအကြောင်းမရှိဘူး။ဟုတ်ပြီနော်။အဲ့တော့ပြန်ပြောပါမယ်အခုဒေါ်လဲဒေါ်လဲဆိုတာကဲတင်ကြီးရဖို့အတွက်လုံလောက်လားလုံလောက်ပြန်အမွေရဖို့အတွက်လုံလောက်လားလုံလောက်လုံလောက်အဲ့တော့ဒေါ်လဲဆိုတာကလမ်းချင်ပဲဒေါ်ကြောင့်ကလမ်းချင်ဖြစ်အခုလူတွေကဖြစ်ခနေရှိဘေးနေပါဖြစ်ဖြစ်ဖျားအရန်ကြိုက်လားနေမလို့ဖြစ်ဖြစ်နေပါဆိုပြန်နေဖျားချစ်တယ်အဲ့ဒါမှန်ပါတယ်ဒါပေမဲ့အဲ့ဒီနောက်မှာဒီပြုမှုကိုဖျားမကြိုက်ဘူးဆိုတာတော့ပြောဖို့တော့ဘလာဘောကိုသားသမီးကိုဆုံးမတဲ့အခါမှာလည်းကိုသားသမီးကိုချစ်တယ်ဒါပေမဲ့ဒီအပြုမှုမားတယ်ဆိုတော့ပြောဖို့လိုတယ်ဒီပြုမှုကသူ့ဒုက္ခပေးမဲ့ပြုမှုဆိုတာသူ့ကိုသိစေဖို့လိုတယ်ပြီးရင်အဲ့ဒီအရာတွေကိုသူရှောင်နိုင်အောင်မိဘကသူ့ကိုထောက်ပံ့ဖို့ကူညီဖို့မဆပ်ပေးဖို့လိုတယ်ဖခင်ကဒီနီးလန်းတိုင်းပဲကျွန်တော်တို့နဲ့အလုပ်လုပ်တာဖြစ်တယ်ဆိုတော့ဒေါ်ကြောင့်ကိုပြင့်မိဖို့ကြတော့ပြဿနာပါလေဆိုဒေါ်ကြောင့်ကိုပြင့်မိနိုင်တဲ့အရာကဟိုးအရင်ကတည်းကကျွန်တော်တို့မှမရှိသလိုအခုလည်းကျွန်တော်မှမရှိဘူး။ဖះဆန်ခြင်းကကျွန်တော်မပြောင်းလဲခြင်းကလည်း
ဒီတိုင်းပဲပြောင်းလဲပြီးတော့လဲဒီတိုင်းပါပဲအဲ့တော့မပြောင်းလဲခင်တော့မမီလို့ပြောင်းလဲပြီးတော့လဲမီလားမမီဘူးမမီဘူးအဲ့တော့ဒေါ်ကြောင့်ရဲ့ရည်ရွယ်ချက်ကိုကျွန်တော်တို့ကမသေးနားမှာပဲပြန်ကြည့်ရအောင်ဆိုတော့အခုနိုင်ငံတော်ကိုအမွေခံခြင်းနဲ့ဆိုင်တဲ့အရာမင်္ဂလာတရားတော်ထဲမှာယေရှုပြောတဲ့စကားလေးတွေမှာကျွန်တော်စဉ်းစားနေရရှိတယ်အဲ့တော့မသေးငါအငယ်ဟုတ်စိတ်နှလုံးနှိတ်ချတော်သူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်တန်ခင်တော်သည်ထိုသူတို့၏နိုင်ငံဖြစ်ထိုသူတို့၏ဆိုတဲ့စကားလုံးပါတယ်နော်၏ဆိုတာပိုင်ဆိုင်မှုကိုပြတဲ့စကားဖြစ်တယ်ဆိုအဲ့ဒီကောင်းကင်နိုင်ငံတော်ကိုပိုင်ဆိုင်ခြင်းဆိုတာကဘာနဲ့တော့ပတ်သက်လဲဆိုရင်အမွေခံခြင်းနဲ့ပတ်သက်အမွေဆိုတာခံရပြီဆိုရင်အဲ့ဒီအမွေကိုကိုယ်ပါဖြစ်သွားလဲအဲ့ဒီတော့လေအမွေခံရပြီဆိုအဲ့ဒီအမွေကိုကိုဘာဖြစ်သွားလဲပိုင်သွားတယ်အခုကပိုင်တာလားဆိုင်တာလားဆိုင်တာယုံကြည်သူဖြစ်သွားပြီဆိုရင်မပိုင်သေးဘူးဆိုင်တာဣသရေလလူမျိုးတွေအဲ့ဂုတ်ပြည်ကထွက်လာတဲ့အခါမှာခါနန်ပြည်ကိုမပိုင်သေးဘူးဒါပေမဲ့ခါနန်ပြည်နဲ့ဆိုင်သွားပြီဒါပေမဲ့ဆိုင်တော်ညာလည်းမယုံကြည်တော့ကြောင့်သူတို့ဒီပိုင်ဆိုင်ခွင့်မရလိုက်တော့ဆိုတော့ဒီမှာထိုသူတို့ဣနိုင်ငံဖြစ်တယ်ဆိုတာဘာလို့ပြောလဲဆိုရင်လည်းစိတ်နှလုံးနှိတ်ချတော့လက်ဆက်အားအင်္ဂလိပ်ကပြောရည်Poor in spirit. Poor in spirit. အဲ့ဒီနေ့ကျွန်တော်တို့ကဆင်းရဲခြင်းနဲ့ပတ်သက်လာရင်ကျွန်တော်တို့ကဒီရုပ်ဝတ္ထုပစ္စည်းတွေနဲ့ပတ်သက်ပြီးအများကြီးကျွန်တော်တို့ကစိုးရိမ်တတ်ကြ။နော်။ယုံကြည်သူကအဲ့လိုလောကသားတွေမှာရှိတဲ့ရုပ်ဝတ္ထုနဲ့ဆိုင်တဲ့စိုးရိမ်ခြင်းတွေရှိနေပြီဆိုရင်တော်တော်တော်ရှုံးတယ်။တော်တော်ရှုံးတယ်။ဘာရှိဘောလို့ပြောရလဲ။ခရစ်တော်ကိုအမိပြု၍ဤလောက၌သာမျှော်လင့်เสียရှိရဲ့နဲ့အခြားသောသူအပေါင်းတို့ထက်တာ၍မဖြစ်လေ။ဆင်းရဲသောသူဖြစ်တယ်။လောကသားတွေကမင်းတို့ကပိုဆင်းရဲတယ်။လောကသားတွေကဖျားကူမသိလို့လောက၌ပဲမျှော်လင့်เสียရှိတယ်ဆိုတာဒါသူတို့အတွက်ပုံမှန်ပဲ။ဒါပေမဲ့အမြင့်ဆုံးသောဖျားကိုသိတဲ့ထာဝရနဲ့ဆိုင်တဲ့ဟာအရာကိုပြေးပိုင်တဲ့ဖျားကိုသိရတဲ့အတန်းနဲ့ထာဝရနဲ့ဆိုင်တဲ့အရာကိုမျှော်လင့်เสียမသိပဲနဲ့မရှိပဲနဲ့ဒီလောကနဲ့ဆိုင်တဲ့အရာကိုပဲမျောလင့်နေတယ်ဆိုရင်ခရစ်တော်ကိုအမိပြုပြီးဒီလောကနဲ့ဆိုင်တဲ့အရာကိုပဲမျောလင့်နေတယ်ဆိုရင်နဲ့လောကသားတက်တော်မှာဖြစ်နေလေစင်းရဲတယ်ရှင်မလို့ပြောတာတိတ်ရှင်းတယ်ဒါဆိုရင်ခရစ်တော်ကိုအမိပြုခြင်းကလောကမှာကျွယ်ဝချမ်းသာဖို့လားထာဝရမှာကျွယ်ဝဖို့လားထာဝရမှာထာဝရအဲ့ဒါလောကလူတွေနားမလည်ဘူးလေအဲ့တော့လောကလူတွေနားမလည်တာဘာထူးဆန်းလဲဘာမှမထူးဆန်းဘူးဖယားသားတွေနားမလည်တာထူးဆန်းတယ်ဘုရုဇာနေလောကသားရဲ့ဒီစကားပြောတယ်ဘုရားသားရဲ့ဒီစကားပြောတယ်ဘာကွာသွားလဲဘာမကွာသွားလောကသားတွေနားမလဲတာဒါပုံမှန်ပဲဘာသူတို့ဘုရားနဲ့မှမင်းပြီလားဘုရားကမှသူတို့မှမသိတာထာဝရအရာကိုသူတို့မှသိစရာအခွင့်မရှိဘူးလောကသားတွေလောကအရာကိုပဲနားလဲတာပုံမှန်လို့ခေါ်တယ်ဘုရားသားတွေလောကအရာပဲနားလဲတာဒါလေပုံမှန်မဟုတ်ဘူးပုံမှန်မဟုတ်ဘူးကိုကိုကိုဘလောက်စင်းရဲလို့စင်းရဲနေမှမသိဘူးတကယ်နဲ့ရှိစကားပြောပြီးဆိုရင်ကောင်းကြီးဆိုရင်ပတ်စံနဲ့ပတ်သက်ပြီးအဲ့ကနေမချတော့ရုပ်ဝတ္ထုပစ္စည်းပတ်စံရုပ်ဝတ္ထုပစ္စည်းဒါနဲ့ပဲကျွန်တော်တို့ခရိယန်တော်တော်များများပတ်ချလေထာဝရအရာကိုကျွန်တော်ဘုံမပြုတ်တတ်ဘူးအဲ့တော့ရှင်ဘုရားပြောအဲ့လိုပဲမင်းတို့ညှော်လင့်နေမယ်ဆိုရင်ခရစ်တော်ရဲ့နာမကိုအမိပြုပြီးဒီအရာပဲညှော်လင့်မယ်ဆိုရင်တခြားသူအပေါင်းထက်ပါဖြစ်လေစင်းရဲတနာဆက်ပြီးကောင်းတယ်အဲ့တော့ဒီအောင်ကျွန်တော်တို့နားလည်ဘူးလို့အဲ့တော့ဒီမှာဘာပြောလဲဆိုရင် blessed are the poor in spirit စိတ်နှလုံးနှိတ်ချတော်လို့ဆိုတော့မြန်မာလိုစကားလုံးနဲ့အင်္ဂလိပ်လိုစကားလုံးကျွန်တော်စင်ကြင်စရာရှိတယ်စိတ်လုံးနှိတ်ချတယ်ဆိုတဲ့အဓိပ္ပာယ်ကပါတယ်ဒါပြန်စဉ်းစားရအောင်နော်ကျွန်တော်တို့နှိတ်ချခြင်းဆိုတဲ့စကားလုံးတော့တော်တော်များများပြောတယ်နှိတ်ချခြင်းအော်ဒီမှာနှိတ်ချခြင်းရှိတယ်နှိတ်ချခြင်းရှိတယ်ဆိုတော့လူတွေပြောတဲ့နှိတ်ချခြင်းကတခုဖျားပြောတဲ့နှိတ်ချခြင်းကကျွန်တော်တို့နားလည်တာတော့ပိုတယ်အဲ့ဒါဆိုတော့ဘာဖြစ်မယ်ထင်တယ်စိတ်လုံးနှိမ့်ချတော့သူဆရာဘယ်လိုပြောလဲကျွန်တော်ပဲမေးကျွန်တော်ပဲဖြေရမယ်ဖခင်ပြောတဲ့စိတ်နှလုံးနှိမ့်ချတော့သူဆိုတာဖခင်ကိုယ်ကိုမြင်တိတိုင်းမိမိကိုယ်ကိုမြင်တော့သူဖြစ်တယ်ဒါပြောလားဖခင်မိမိကိုယ်ကိုမြင်တိုင်းမိမိကိုယ်ကိုမြင်တော့သူကျွန်တော်ကိုဖခင်မလို့မြင်လားအဲ့တိုင်းကိုဝန်ခံတာဟုတ်တယ်ကိုရောပြောတိတိုင်းကျွန်တော်ဖြစ်ပါတယ်အဲ့တော့ဝန်ခံရင်အနှိမ့်ချတဲ့လုံလားဖြစ်တယ်။ဖ
ဖះပြောတယ်ဖះကနေဒီလိုဖြစ်နေတယ်လို့ပြောရင်အမဟုတ်ပါဘူးကိုရောလဲဆိုအဲ့ဒါမှန်တာကြည့်တယ်ဟာလားရောရောရောဟိုတိရောထဲမှာရှိတယ်နော်ဒူးစိုက်မပြုတ်ဘီဟုတင်လို့ဆိုရင်နဲ့ဖះခင်ကိုမှုတာအပြည့်ခင်ကြီးတမာတရားလဲတင်လို့နိုင်မရှိအဖေကပြောတယ်ငါသားကမင်းမားနေတယ်မင်းဒူးစိုက်လုံနေတယ်မင်းမတတ်ရှင်းတဲ့အတ္တကိုအတတ်ရှင်းတယ်ဟာကိုရောမဟုတ်ပါဘူးကျွန်တော်တလောက်ကောင်းတာဆိုရင်အဲ့ဒါမှန်တာကြည့်တယ်ဖះကမားတယ်လို့ပြောရင်ဟုတ်ကဲ့ကိုရောကျွန်တော်မားပါတယ်လို့ဝန်ခံခြင်းဘာရဲ့သတိလဲနှိမ့်ချခြင်းရဲ့သတိဒါမှမဟုတ်ဖះကတင်းတီအောင်မြင်တော်သူဖြစ်တယ်လို့ပြောရင်ဟုတ်ကဲ့ကိုရောပြောတဲ့အတိုင်းကျွန်တော်နိုင်ဖြစ်ပါစေလို့ဝန်ခံရင်အဲ့ဒါနှိမ့်ချတော်သူအဲ့တော့နှိမ့်ချခြင်းဆိုတာကဆောစောပြောသလိုဖះကကျွန်တော်တို့အမားတယ်ပဲခြင်းလို့ပြောနေတာဟာ negative တွေပဲခြင်းလို့ပြောနေတာမဟုတ်တလို့တခြင်းလို့ positive တွေပဲပြောနေတာလည်းမဟုတ်တခါလေကျရင်ကျွန်တော်တို့အမားကိုထောက်ပြတယ်စကားရှိမယ်တခါကြီးကျရင်ကျွန်တော်တို့ကိုတော့မှစိတ်မချနိုင်တဲ့အချိန်မှာဘုရားကကျွန်တော်တို့ကိုဟလာအောင်မြင်တော်သူဖြစ်ဘုရားပြောတဲ့အရာကိုလည်းကျွန်တော်တို့ဝန်ခံတတ်ဖို့လို့ဘုရားပြောရင်ပြောလိုက်တိုင်းကျွန်တော်နိုင်ဖြစ်ပါစေလို့ဝန်ခံတတ်တဲ့သဘောသည်နှိမ့်ချခြင်းရဲ့တတ်တယ်ဖြစ်ဥပမာကျွန်တော်တို့ခုပြောပြမယ်ဂီတောင်နော်ဂီတောင်ကိုကောင်းကင်တမန်လာတွေ့တဲ့အချိန်မှာဂီတောင်ကစပားနေပြမလို့ဆိုစပြည့်သီးနေရခြင်းနေရဆိုတော့လောက်တဲ့အလုပ်နဲ့လောက်တဲ့နေရာနဲ့ကမကိုက်ဘာလို့အဲ့လိုလောက်ရလဲဆိုရင်သူကမိဒရလူတွေကလာလူလာလူတော့အဲ့လူမှကြောက်လို့သူကပုံပြီးတော့မှစပါးနေတယ်ဘာဖြစ်လို့ပုံနေရလဲဘာဖြစ်လို့ပုံနေရလဲကြောက်လို့ဘာလို့ပုံနေလဲကြောက်လို့ကြောက်ကောင်းကင်တစ်ပါးလာသူ့ဘာပြောလဲဘယ်လိုနှုတ်ဆက်ကြည့်တော့ခွန်အားကြီးတော့အချင်းတူရတယ်ตัวเจ้าหลบป้องเลยนะแต่ตูผิดในไอ้เฉยนี่แหละก็ไม่ได้มานุษย์ใส่ในสถานเนี่ยอ่ะไม่ไกลอันนั้นตัวหลบกูเราบอกกูว่าไอ้หลอเนี่ยเราก็ว่าตีนเนี่ยตูพยาธิเก่งชื่อแหละไอ้หลอบอกได้คนอาจิตัวชิ้นตุยเนี่ยตีนเนี่ยตูพยาธิเก่งชื่อแหละหลอบอกได้ก็တော့พี่อ่ะคอมเพลนแต่กูเราเราเนี่ยดูชื่อเราบาไปโหลเราจนคันเนี่ยว่าบาแล้วเราทุกข์ยอกเลยบาเนี่ยกึกกว่าเนี่ยเปล่าเปล่าในคํามาก้องเนี่ยตะมาเอซิชิ้นป่ะชิ้นป่ะในคํามาก้องเนี่ยตะมาบอกได้พยาธิในสภาวะกูเรามาကိုခလိုက်သူတို့ချက်ချင်းလက်ခံဖို့အဆင်မပြေဘူးဘာကြောင့်လဲသူကကြောက်နေသူ့ကိုသူသိတယ်သူကြောက်နေသူပုန်းနေရတာဒါပေမဲ့ဘုရားကဘာပြောလဲကိုအာကြီးတော့ချင်းသူရခါကျကျွန်တော်တို့အဲ့လိုမျိုးကိုအရန်ကိုကြောက်ရွံ့နေတဲ့ကာလမျိုးမှာဘုရားရဲ့စကားကရောက်လာမင်းကအောင်မြင်တော်သူဖြစ်တယ်လို့ပြောရင်ဘာကိုရမဟုတ်ဘူးကျွန်တော်အရင်တော့ရောက်လာအဲ့ဒါပြောမှာအဲ့ဒါမှန်တာကြီးတာကိုယ်တော်မှန်တယ်လို့ထင်တဲ့အချိန်မှာလည်းဘုရားပြောမယ်မင်းမားနေတယ်လို့ပြောရင်ကိုယ်တော်ကျွန်တော်ဗမာလို့လည်းအဲ့ဒါမှန်တာကြီးတာဆိုတော့နှိမ့်ချခြင်းဆိုတာဘုရားကငါသားမင်းမားနေတယ်လို့ပြောဟုတ်ကဲ့ကိုတော်ကျွန်တော်မားပါတယ်အဲ့မောက်သူ့ပြင်နေတာဒါနှိမ့်ချခြင်းရဲ့ဘောတဲ့ဘုရားကငါသားမင်းကအောင်မြင်တော်သူဖြစ်တယ်ကိုဒုက္ခဘလောက်ရောက်နေပါစေဘုရားကအောင်မြင်တော်သူဖြစ်တယ်လို့ပြောရင်ဟုတ်ကဲ့ကိုတော်ပြောသည့်တိုင်ကျွန်တော်နိုင်ဖြစ်ပါစေဆိုတာဒါနှိမ့်ချခြင်းရဲ့ဘောဖြစ်တယ်ဥပမာမာရီကိုဘုရားကလာပြောတယ်ကောင်းကင်တမန်ကာဗီလာကဘုရားစကားလာပြောတယ်မင်းမားရာအတွက်တရားမျက်စွာသောမင်္ဂလာရှိတယ်ပြောမှာပြောရောဖះရှေ့မှာအဲ့လိုစကားတော်တော်ကောင်းကောင်းနဲ့လေနှုတ်ဆက်ပြီးဆိုရင်တော်တော်သတိထားနောက်လိုက်လာတဲ့ကိစ္စကတော်တော်ကိုအဆင်မပြေတာနော်ပြောလိုက်တော့ဗါလဲမာရီပြောတယ်မိမတကားတို့ပြမျက်စွာတော့ကဲဒီမှာအမျိုးသမီးတွေရှိရအန်ဒီတို့နော်ကျွန်တော်တို့မှမဆန်အမျိုးသမီးတွေရှိရကဲတို့နှုတ်ဆက်ခြင်းကိုပြချခြင်းမိမတကားတို့ကဗါပြောတယ်မျက်စွာတော့မိမလားရှိဘယ်သူမချခြင်းပဲရှိပါဟာလေလုယာဒီလေဒီတော့ဗါပြောလဲတင်ဒီပလေးတွေကိုဆွဲယူပြီးတယောက်ယောက်ပါနော်အပြုံလေးဘလို့ဆင်းကမကြတိကြောက်ခဲနဲ့ထုတ်ခံရမယ်အပေါ့ဘာပြန်ပြောလဲမာရီယာကျွန်တော်ကဖျားလိုက်ရဲ့ကျွန်မဖြစ်ပါတယ်ကိုတော့စကားတိုင်းကျွန်မနိုင်ဖြစ်ပါတယ်အဲ့ဒါနှိမ့်ချခြင်းအာမင်ဆိုဆင်းလုံးနှိမ့်ချခြင်းဆိုတာမြန်မာစကားရဲ့ဆင်းလုံးနှိမ့်ချခြင်းဆိုတဲ့အဓိပ္ပာယ်ကအဲ့လိုဖြစ်ဆိုတော့နောက်တစ်ခုကပါလေအင်္ဂလိပ်လိုတော့ blessed are the poor in spirit မိမိဝိညာဉ်ဟာဆင်းရဲနေပါလားဆိုတာကိုသိမြင်တော်သူဟာတဲ့မင်္ဂလာရှိခန္ဓာမှာဘယ်လောက်ပဲဆုံနေပါစေကိုယ်ဝိညာဉ်ကိုကိုပြောင်းကြည့်တဲ့အခါမှာငါဖျားရှိမှာဖျားရှိစေချင်တာဘာတစ်ခုမှမရှိကြောင်းကိုသိမြင်တော်သူဟာမင်္ဂလာရှိအေးဖျားမှာရှိတဲ့ကြွယ်ဝတဲ့စေတနာတော့ဖျားမှာရှိတဲ့ကြွယ်ဝတဲ့မေတ္တာဖျားမှရှိတဲ့ကြွယ်ဝတဲ့တာရှင်ရဲ့ကြွယ်ဝတဲ့ဖြောင့်မတ်ခြင်းတွေငါမှာဘာမှမရှိပါလားလို့ညင်ရဲနဲ့အဲ့ဒါစိတ်လုံးနှိမ့်ချတယ် poor in spirit ငါ့ဝိညာဉ်ဟာဆင်းရဲနေပါ
ငါဝိညာဉ်ငမွဲပါလားဆိုတော့သိရအမိမှာရှိတယ်။ဘာဖြစ်လို့လဲ?အဲ့လိုလူမျိုးဟာဘယ်နေရာကိုဘယ်ခြေနေကိုရောက်သွားဖို့ရှိလဲဆိုရင်ကောင်းကင်နိုင်ငံတော်ကိုအမွေခံရမယ့်ခြေနေကိုရောက်သွားဖို့ရှိတယ်။အဲ့ဒါကောင်းကင်နိုင်ငံတော်ဒီထိုသူတို့ဤနိုင်ငံဖြစ်တယ်ဆိုတဲ့ position နောက်ပိုင်ဆိုင်မှုပြ game ပေါ့နော်စကလုံးကိုတုံးထားတယ်။ဆိုတော့ဒီတိုင်းစဖြစ်တာဆိုမဟုတ်ဘူးကစဉ်းနှလုံးနှိမ့်ချခြင်းဝိညာဉ်စင်းရဲကြောင်းကိုသိနေခြင်းနောက်မှာပါလာတဲ့ပါလာတဲ့အကျိုးဆက်နောက်တစ်ခုရှိတယ်ဒါပါလဲဆိုတော့အနောက်မှာဆက်ရေးထားတယ်အငယ်၃မှာအငယ်၄မှာစိတ်မသာကြီးတွားသောသူတွေတင်နေတာရှင်ကြီးတယ်နော်မိမရှိတယ်အမပစာမရှိဘူးအဲ့ဒါပြောရမှာဘူးကျိုးရတဲ့ကြီးတိုင်းမိမရှိတယ်ဆယ်ဘုံကအဲငါကလည်းအဲ့ဒါဒီအတိုက်ရွယ်ပဲရောက်နေပြီဘာမှလည်းအဖြစ်မရှိဘူးအဲ့ဒါကြီးဖို့မဟုတ်ဘူး तू ကြီးနေတဲ့ကိစ္စကပါလို့ဆိုရင်ဖျားကိုကိုရှိစေခြင်းနဲ့အရေးအတွေးဘုရားကိုမှရှိနေစင်ခြင်းနဲ့ဘုရားရဲ့ဇယိုက်လက္ခဏာကိုမှမရှိလို့အဲ့ဒီမရှိချောင်းကိုတီးပြီးတော့မှညည်းတယ်ရှိချင်တယ်ရှိဘုရားကခွင့်လွတ်စေခြင်းမှတီးတယ်ခွင့်မလွတ်နိုင်ဘုရားကသူ့မြေတားနဲ့ချစ်စေခြင်းမှတီးတယ်မချစ်နိုင်ဘုရားကတန်ရှင်းတဲ့အတ္တတော်ကိုအသက်ရှင်စေခြင်းမှတီးတယ်မတန်ရှင်းနိုင်အဲ့ဒီစင်ရဲ့ခြင်းကြောင့်သူ့မှာမပျော်နိုင်ဘူးပတ်စံမရှိလို့မဟုတ်ဘူးအိမ်မရှိလို့မဟုတ်ဘူးကားမရှိလို့မဟုတ်ဘူးဟာခင်ဗျဒီစီတွေမတုံးနိုင်လို့မဟုတ်အဲ့ဒါတွေဘလောက်ပဲရှိရှိအထဲထဲမှာဝိညာဉ်ထဲမှာဖះရှိစေခြင်းနဲ့ချမ်းသာပြီးဟူသောဖះရဲ့သဘောတဘာဝမရှိခြင်းကြောင့်သူကြီးတာမသက်ခွနစ်ကအဲ့ဒါငါဒီညွန်ညင်တော်သူဖြစ်ပါသည်တရားဆိုအဲ့ဒီညီးတွားခြင်းဖြစ်တယ်ဤအသေးကောင်မှငါ့ကိုဘယ်သူကယ်လွတ်မလဲဆိုရယ်ပေါ်လို့ရဲ့ညီးတွားခြင်းကအဲ့ဒီမသက်ငါရဲ့ညီးတွားခြင်းဖះရှိစေခြင်းကမရှိလို့ကြီးတာအခုကကျွန်တော်တို့ဒေါက်တာမြန်မြန်ကဘာကြီးလဲပိုရှိချင်တာမရှိရလို့ကြီးတာကြည့်ပါလားသူများလေးစုကမော်ဒယ်လေးဘလောက်တီးစီးနေငါတို့ကပုတ္တိအစပ်ပဲစီးနေတယ်အမေကလာရှိနော်အဲ့ဒါဖះကြီးစေခြင်းနဲ့ညီတာမဟုတ်ဘူးဖះကြီးစေဖះနားထဲမှာအင်တန်မှခြေနဲ့တဲ့ညီသွားတယ်ငါအဲ့ဒါဖះစရိုက်လက္ခဏာကိုမှမရှိလို့ဝမ်းနဲ့ခြေကွဲပြီးညီတဲ့ညီတာဖះရှိမှာအင်မလန်မင်္ဂလာရှိတယ်ဘလို့ပြောလဲအเจ้าမူကထိုသူတို့ဒီသက်တာချင်းတို့ရောက်ကြဖေဟာသူတို့ကို comfort လုပ်မယ်ငါသာငါတည်တယ်မင်းရဲ့ခြေခွဲချင်းကိုငါတည်မင်းတောင်းတာချင်းကိုငါတည်မင်းငါရှိစေချင်တဲ့အရာမရှိလို့မင်းရဲ့ညီးတွားတာကိုငါချားတယ်ဖေဟာကသူ့ကိုသက်တာစေဆိုတော့ဘလို့နည်းနဲ့သက်တာစေမယ်အဲ့ဒီလိုဖြစ်တဲ့သူရဲ့နောက်ထပ်လက္ခဏာကဘာလဲဆိုရင်သူကအငယ်6ကိုကြည့်ပို့ပြီးတော့မှရှင်းတယ်နော်ဖြောင်းမှတ်ခြင်းပါရမီကိုစာငတ်ခေမွက်တော်သူတို့ဒီမင်္ဂလာရှိตัวอ่ะตุ้มมาไม่ชื่อหรอกตัวบาผิดไปแล้วตุ้มมาไม่ชื่อหรอกตัวบาผิดแล้วลุชินสังเกตงัดดาชื่อมาผิดดาไม่ชื่อหรอกเมียอังกฤษโลก็ blessed are those who hunger and thirst after righteousness earth man hunger and thirst สระสาลองเย็นน่ะမျိုးဖြစ်တယ်အစာကိုစာလောင်ခြင်းနဲ့ရေကိုစာလောင်ခြင်းဖြစ်တယ်ဒီနှစ်ခုမရှိရင် protection အခုခရီးရတော်တော်များများကဘာမရှိရင်အသက်မရှင်နိုင်ဘူးလေအခုဒီလူကဘာမရှိရင်အသက်မရှင်နိုင်ဘူးလေဖခင်ရဲ့ပါရမီဖြောင်းမှတ်ခြင်းပါရမီမရှိရင်သူအသက်မရှင်နိုင်ကျွန်တော်တေလို့တေဖို့ပဲရှိတော့ကျွန်တော်မှအဲ့ဒါမရှိကျွန်တော်ဟာအဲ့ဒါနဲ့မပြည့်နိုင်ဘူးဖြစ်နေကျွန်တော်မှဒီဟာကွက်ချစ်ကိုကျွန်တော်ဟာကျွန်တော်ဘလို့မှမပြည့်နိုင်ဘူးတောင့်တတယ်တောင့်တတယ်မရှိလို့လဲညီးတယ်ကိုယ်ဝိညာဉ်စင်းရဲနေတဲ့အပေါ်မှာလဲအင်တန်အမှခြေခွဲတယ်အဲ့ဒါဘုရားပြောတယ်မင်္ဂလာရှိတယ်ဝိညာဉ်စင်းရဲကြောင့်ကိုသိမြင်တယ်စင်းရဲကြောင့်ကိုသိမြင်ပြီးတော့မှညီးတွားတယ်ညီးတွားပြီးတော့မှဆန်နဲ့တောင့်တတယ်ဒီမှာမင်္ဂလာရှိတယ်ဆိုတော့အဲ့မှာဘလို့ညီးလဲဆိုရင်အကြောင်းမူကားတဲ့ထိုသူတို့သည်ဝပြောခြင်းတို့ရောက်ကြလက်တဲ့အင်္ဂလိပ်လိုက for they shall be filled they shall be filled they shall be filled ဆိုတဲ့အင်္ဂလိပ်စကားကိုတက်တက်ပြန်ရင်သူတို့သည်ဖြည့်ပေးခြင်းကိုခံရကြလက်တဲ့ဘာခံရမလဲဘယ်လိုဖြည့်ပေးမှာဘယ်လိုဖြည့်ပေးမှာစာငတ်ခင်မို့တော်သူအစာမရှိလို့မဖြစ်ဘူးကိုရောရေမရှိလို့မဖြစ်ဘူးကိုရောဟာလာအစာနဲ့ရေမရှိရင်ကျွန်တော်ကိုခန္ဓာကအသက်ရှင်လို့မရဘူးကျွန်တော်ရဲ့ဝိညာဉ်ကကိုရောရဲ့ဖြောင်းမှတ်ခြင်းပါရမီမရှိရင်ကျွန်တော်အသက်ရှင်လို့မဖြစ်နိုင်ဘူးအဲ့ဒါကိုနေ့စဉ်နေ့စဉ်တောင်းတတဲ့သူကိုဘုရားဘာလို့ပြေးရလဲ
အဲ့တော့အစကနေသွားတဲ့အခါမှာသူကစိတ်လုံးနှိမ့်ချတဲ့သူတွေကကောင်းကင်နိုင်ငံတော်ဟာထိုသူတွေရဲ့နိုင်ငံလို့ပြောရခြင်းရဲ့အကြောင်းရင်းဟာနောက်မှာဆက်လိုက်တာသူကဒီသူ့ကိုသူစိတ်လုံးနှိမ့်ချတဲ့ foreign spirit ဖြစ်တာနဲ့ပြီးသွားတာပေါ့အဲ့ foreign spirit ဆိုတဲ့ဝိညာဉ်စင်းရဲ့အကြောင်းကိုသိမြင်ပြီးညှိတွားတယ်ချေပွဲတယ်ဝမ်းနေတယ်ပြီးရင်တောင်းတတောင်းတတနေ့ဒီနေ့ဒါပဲကိုကိုကိုပြန်ကြည့်တယ်ဘလို့မှအားမရငါခရီးဖြစ်တာကြာပြီဖျားတဲ့ပေါ်လည်းမရှိအခရိယဖြစ်တာကြာပြီဖခင်ရဲ့နှလုံးသားလည်းမရှိလားငါခရိယဖြစ်တာကြာပြီဖခင်ရှင်စေခြင်းနဲ့လည်းမရှင်တတ်ဘူးငါဘာကောင်းလဲအခုခရိယနဲ့ငါခရိယဖြစ်တာကြာပြီကာကောင်းလည်းမရှိနိုင်သေးဘူးဘာမှမဆိုင်ဘာမှမဆိုင်နော်ဆိုတော့ကျွန်တော်တို့ကမတိုင်းတားရမယ့်ဟာတွေကိုတိုင်းတားပြီးတော့တကယ်တမ်းကိုယ့်ကိုတိုင်းတားရမယ့်အရာကျွန်တော်မတိုင်းတားတော့ဆိုတော့အဲ့ဒီလိုဖြစ်ပေးခြင်းခံရတဲ့အခါမှာဆော့ဆော့က poor in spirit ကနေသူကrich in spiritual yeah အဲ့တော့ဟိုရှေပေါ်ပြောတဲ့ကျမ်းပိုင်လေးထဲမှာနိုင်ဖျားခင်တဲ့ဘုန်းကြီးတွေနိုင်ဆန်ပေတော်မှာသူစီစဉ်ရှိတဲ့တိုင်သူတို့လိုရှိသမျှကိုဟလာယေရှုခရစ်အားဖြင့်ပြည့်စုံစေအဲ့တော့ကျွန်တော်တို့ကလေဟာမျက်လုံးထဲမှာမြင်အောင်အေလီကောယေရှုရဲ့ဘုန်းကြီးစိတ်မှာဆန်ပေတဲ့စီစဉ်ဆိုတာအိမ်လေးကားတွေမှာမဟုတ်တာကျွန်တော်အဲ့ဒါရှိနေတာမှမားပါအဲ့မဲ့ဖျားပြောနေတဲ့အိမ်ပဲအဲ့ဒါမျိုးထာဝရကာလမှာရှိတဲ့ထာဝရနယ်ပယ်မှာရှိနေတဲ့စီးစိမ်ဆိုတာပါလေထာဝရနယ်ပယ်မှာကျွန်တော် material ပစ္စည်းတွေနဲ့ဘယ်ရာကိုမှတမုံမဖြစ်ရုပ်ဝတ္ထုပစ္စည်းတွေနဲ့ဘယ်ရာကိုမှတမုံမဖြစ်ဒီနေ့ယုံကြည်သူဖြစ်လာတဲ့အခါမှာကျွန်တော်တို့ဒီဝိညာဉ်တန်ဖိုးဆိုတာဘာလဲဆိုတာနားလည်ဖို့လိုတယ်ထာဝရနယ်ပယ်မှာထာဝရအရာနဲ့ပဲစီးစိမ်ကိုတမုံဖြစ်တယ်အဲ့ထာဝရအရာပါလေဖျား၌ရှိတော့အည်သွေးများဖြစ်တယ်ဖျားနိုင်ရှိသောစိတ်တော်ထားများဖြစ်တယ်။ဖျားနိုင်ရှိသောအရေးအချင်းများဖြစ်တယ်။အဲ့ဒါကိုဖျားကကျွန်တော်တို့ကိုဖြည့်ပေးခြင်းတယ်။ဘာကြောင့်လဲ။အဲ့ဒါကထာဝရကြွယ်ဝခြင်းနဲ့ဆိုင်တယ်။အဲ့တော့ဘသူကဖြည့်ပေးခြင်းခံရမလဲ။ဆာငတ်ခင်မွတ်တဲ့သူကဖြည့်ပေးခြင်းခံရမလဲ။ဆာငတ်ခင်မွတ်တဲ့သူကဘာကြောင့်ဆာငတ်ခင်မွတ်ရလဲ။သူ့မှာမရှိမှမရှိဘူးဒါပေမဲ့လိုချင်တယ်။ကိုယ့်ဟာကိုယ်လည်းဘယ်လိုမှလုပ်လို့မရဘူး။လူချင်းနဲ့လူချင်းနဲ့မရှိတဲ့အပေါ်မှာဝမ်းနေတယ်ကြေကွဲတယ်တောင်းတတယ်စာနဲ့တယ်လိစင်းနေမြဒါကိုလူချင်းတဲ့အခါမှာဖခင်ရဲ့ဖြည့်ပေးခြင်းကိုခံရရင်ခံရရင်လည်းသူဟာဘာဖြစ်လာလဲဆိုရင်ဖခင်ရဲ့အရေးချင်းနဲ့ကျွယ်ဝလာဖခင်ရဲ့အရေးတွင်းနဲ့ကျွယ်ဝလာနော်တိကောသုံးစကားနဲ့ပြောရင်ရွှေငွေကြောက်ကောင်းကြောင်မြင်နဲ့ပြည့်လာအဲ့ဒါဘသူ့ကိုပဲလုပ်လို့ရလဲဆိုဒီတော်ဆက်ချင်းနဲ့တွာလာတဲ့သူပဲလုပ်လို့ရတော်ဆက်မှာပဲတည်တာနော်အဖေပါတံမိုးထားလဲတော်ဆက်တဲ့သူပဲတည်တယ်အဖေပါကြိုက်တယ်တော်ဆက်တဲ့သူပဲတည်တယ်တော်ဆက်ယုံမလားမဟုတ်ဘူးရင်းမိကျွမ်းဝင်ပြီအဲ့ဒီဖခင်နဲ့အဖေနဲ့အဲ့ဒါတလုံးတကိုယ်တည်းတွားလာနေတဲ့အဖေနဲ့တဟာရဖွဲ့နေတဲ့သူကအဖေကြိုက်တဲ့ရာတည်တယ်အဖေတံမိုးထားတဲ့ရာအဖေမျက်လုံးမှာဗာတံမိုးရှိတယ်သူတည်တယ်ဒီကျွန်တော်တို့ဖခင်သားသမီးဖြစ်ပေမဲ့အဲ့ဒီ filio ဆိုတဲ့တော်ဆက်ခြင်းနဲ့ဆိုင်တဲ့တဟာရဟာကျွန်တော်တို့မှာမရှိတဲ့အခါမှာအဖေပါတံမိုးထားလို့ထားမှလည်းမသိဘူးအဖေရှိမှာအဖေမျက်စိထဲမှာဘာကတံမိုးအရှိဆုံးလဲအဖေမျက်စိထဲမှာဘာကမစင်ဖြစ်တယ်လဲမသိဘူး။ခါကျရင်အဖေကမစင်လို့ထင်နေရကျွန်တော်တို့ရွှေလို့ထင်တယ်။ပေါ်လူကတိသွားတယ်။ဟာခရစ်တော်ကိုတိရဲ့ပညာဘယ်လောက်မြတ်တယ်လဲဆိုရင်ခတ်သိမ်းသောအရာကိုဘယ်လိုမှလဲရှုံးစင်ကဲ့သို့မစင်ကဲ့သို့ပဲမှတ်။သူတံမိုးမြင်ကိုတိသွားတယ်။တံမိုးအစစ်ကိုတိသွားတယ်။အဲ့တော့ဒီနေ့အဲ့ဒီလိုတော်ဆက်ခြင်းနဲ့တဟာရဖွဲ့ခြင်းအဲ့ဒီချစ်ခြင်းထဲမှာတွာလာတဲ့အခါမှာဆော့ဆော့ပြောတယ်တော့ကြောင့်နော်အဲဆာလ97မှာဆိုရင်သူဒီငါ့ကိုချစ်တော့ကြောင့်သူ့ကိုငါငါ့ဤနာမကိုသိတော့ကြောင့်သူ့ကိုငါချီးမြှောက်ဆော့ဖခင်ရဲ့ထာဝရကာလမှာချီးမြှောက်ခြင်းကတော့လည်းနဲ့မတော်ဘူးဘာနဲ့တော်လဲတော့ကြောင့်နဲ့တော်တယ်အဲဒီနေ့ကျွန်တော်တို့နိုင်ငံတော်ထဲမှာနိုင်ငံတော်ကိုဘယ်သူတွေအမွေမခံရဘူးလဲဆော့ဆော့ကျွန်တော်တို့ပြောသွားပြီအဲ့တော့အဲ့ဒီနိုင်ငံတော်ကိုအမွေမခံရတဲ့အချိန်နေမှာရှိနေတဲ့ကျွန်တော်တို့ဒီအဲ့ဒီသောကြောင့်ဆိုတဲ့စံချိန်ကိုမြင်ဖို့လိုနေတယ်ပြဿနာပါလေမပြောင်းလဲနေရလဲမမြင်နိုင်လို့ပြောင်းလဲပြီးလဲကိုယ့်အကိုဘယ်လိုမှလုပ်ပြီးမိအောင်စူးစမ်းလို့မရအဲ့တော့မိစီတဲ့အရှင်ကကျွန်တော်တို့ကိုဘာလို့ပြောဖို့လိုလဲဆိုရင်ဖြည့်ပင်ခြင်းခံရဖို့လိုတယ်သူ့မှာပဲရှိတာဒါကသူ့မှာပဲသူ့ဟာပဲအရင်ဖြစ်ဖြစ်တာသူ့မှာရှိတဲ့အရာကိုသူကဖြည့်ပေးမှပဲကျွန်တော်တို့ကရအောင်အဲ့ဒါဘယ်ရဘူးဖြည့်ပေးဘယ်ဖြစ်ပြီလဲ။ဆံရဈေးမပေါ်ဘူးဒီကနေ့က
ကိုရောပြားကိုပေးချင်ပေးချင်ဒီပေါ့ဗျာရအောင်မရဘူးယုံကြည်သူတိုင်းကိုဖျားပေးချင်ဒါပေမဲ့ယုံကြည်သူတိုင်းမရဘာဖြစ်လဲဘာဖြစ်လို့မရလဲမစာငတ်မခင်မလို့ဖြည့်ပေးချင်မခံရသူ့ထဲမှာတခြားအရာတွေနဲ့ပြည့်သူ့ထဲမှာသူရင်ပြည့်တယ်တခြားအရာတွေလောကအရာတွေနဲ့ပြည့်ဆိုတော့အဲ့ဒီလူကိုဖြည့်ပေးလို့မရအဲ့ဒီလူဟာစာငတ်ခင်ဖို့တယ်ဆိုရင်ဘာလက္ခဏာနဲ့သိနေလဲသူ့ဘာကြီးနေလဲကြည့်လူတယောက်ဘာကြီးနေလဲဆိုတာသူဘာတောင်းတနေလဲဆိုတာကိုသိနိုင်ဒီနေ့ခရီးကနေဘာအတွက်ကြီးလဲကျွန်တော်နေ့တိုင်းဖြစ်နေတယ်ကျွန်တော်တို့ရဲ့အဓိကပြဿနာဘယ်ပေါ်မှာခြေခံလဲရုပ်ထုပစ္စည်းပေါ်မှာခြေခံလားဝိညာဉ်အရာပေါ်မှာခြေခံလားရုပ်ထုကျွန်တော်တို့ပြဿနာရုပ်ထုပစ္စည်းပဲရုပ်ထုပစ္စည်းဟိုမှာရှိပြဿနာပဲဒီမှာရှိပြဿနာပဲတကယ်တမ်းထောင်ရမ်းနဲ့ဆိုင်တဲ့ပြဿနာကိုကျွန်တော်တို့မေ့နေအဲ့တော့ထောင်ရတဲ့ဆိုင်တဲ့ပြဿနာကိုကျွန်တော်တို့မိနေတဲ့အတွက်ကျွန်တော်တို့ဒီစာငတ်ခြင်းလည်းမရှိဘူးအဲ့ဒီစာငတ်ခြင်းအပေါ်မှာညှိတွားခြင်းလည်းမရှိဘူးကိုကိုကစင်းရဲလို့စင်းရဲနေမှလည်းမသိတဲ့အတွက်နိုင်ငံတော်ကိုအမွေခံခွင့်ကတနေ့ပြီးတနေ့ဆုံးရှုံးအဲ့လိုပဲမသိဘဲနဲ့ဘာဖြစ်သွားလဲတည်သွားတယ်အဲ့တော့ကိုတည်သွားတဲ့အချိန်မှာအဲ့ဒီခွင့်ရေးကိုနောက်တစ်ခါပြန်ပြီးမရနိုင်အဲ့တော့ဘာဖြစ်လဲကောင်းကင်နိုင်ငံတော်၌အငယ်ဆုံးသောသူဖြစ်ခြင်းနဲ့ဆုံးသတ်ဒါနဲ့အမွေဆိုင်ဖို့ကတော့တော်လဲနဲ့ဖြစ်နိုင်ဖြစ်နိုင်လားအမွေခံဖို့ကတော့တော့ချောင်းချောင်းတော့ချောင်းနဲ့ဖြစ်နိုင်ဆိုတော့တော့ချောင်းမှာဒီဟာအရေးကြီးတယ်ဖြစ်ရနောက်ဆုံးပုံပြရရင်သူတို့သမီးဟာသူတို့သားဖြစ်တဲ့ခရစ်တော်နဲ့လက်ထပ်ဖို့လဲတော်လဲနဲ့မရတော့ချောင်းနဲ့ပဲဒါကြောင့်ဒီဖက်အဖက်ထဲမှာကျွန်တော်တို့ဟလာရှင်ဘောလို့ပြောတယ်ကိုအတင်းတော်ဟာတဲ့အရင်တွင်ချင်းညစ်ချေးတင်ခြင်းနဲ့ကင်းလွတ်ပြီးတော့မှအသေးတင့်တယ်တဲ့သူတို့သမီးဖြစ်ဖို့အတွက်စင်ကြယ်တဲ့သူတို့သမီးဖြစ်ဖို့အတွက်ဟလာနှုတ်ကပတ်တော်ရည်နဲ့စီချော်ပြီးတော့မှသူ့ကိုဆက်တာဖို့အတွက်ခရစ်တော်ကမိမိကိုယ်ကိုစွန့်ခဲ့လာအဲ့ဒီမိမိကိုယ်ကိုအဖို့အခါဖြစ်စွန့်ခဲ့တဲ့အထဲမှာဒီသူတို့သမီးအညစ်ချေးတင်ခြင်းနဲ့လွတ်ဖို့အတွက်လည်းပါတယ်အရင်တွင်ချင်းနဲ့လွတ်ဖို့အတွက်လည်းပါတယ်စင်ကြယ်ဖို့အတွက်လည်းပါတယ်အသေးတင့်တယ်ဖို့အတွက်လည်းလုံးလုံးလောက်လောက်ပါပီတာဖြစ်တယ်တဲ့နောက်ဆုံးတော့ပါလဲအဲ့ဒါကသူ့ကိုဆက်တာကိုဖြစ်တယ်အဓိပ္ပာယ်ကပါလဲအညစ်အကြေးတင်နေရင်အရင်တွန့်နေရင်သူ့ကိုဆက်တာဖို့လက်မခံတော့ကြောင်းနဲ့ပဲလက်ထပ်လို့ရမှာဖြစ်ဆိုတော့ဒီနေ့ကျွန်တော်ကိုယ့်ကိုယ်ကိုမေးဖို့နိုင်ငံတော်သားတော့ဖြစ်ပြီနိုင်ငံတော်ကိုအမွေခံတော်သူဖြစ်ပြီအမွေခံရမဲ့သူဖြစ်ဖို့တင်ချပြီလားဆိုတော့ဆော့ပြောသလိုနိုင်ငံတော်ကိုအမွေခံခြင်းနဲ့နိုင်ငံတော်သားဖြစ်ခြင်းနဲ့ကြားရမှာပါရှိလဲဆိုရင်နိုင်ငံတော်ကိုတည်ထောင်တော်သူအဲ့နိုင်ငံတော်တည်ထောင်တော်သူရဲ့တက်တည်ရပါလေဆော့ဆော့ဖျားနိုင်ရှိတော်တဘောဖျားနိုင်ရှိတော်အရေးချင်းဖျားနိုင်ရှိတော်ဇာတ်လက္ခဏာတွေကကျွန်တော်တို့အထဲကနေပါပြည်စီးထွက်ပြီးသူတို့ဘာကိုခံစားစေတယ်အဲ့တော့ဒီလိုပြောเนาะနိုင်ငံတော်သားနိုင်ငံတော်ကိုတီထောင်သူအဲ့တော့နိုင်ငံတော်ကိုအမွေခံရတယ်ဆောင်းမြေကြီးပေါ်မှာနိုင်ငံတော်ကိုတီထောင်တော်သူဖြစ်မှခရကာလမှာဘာဖြစ်မလဲနိုင်ငံတော်ကိုအမွေခံရတော်သူဖြစ်ဆောင်းနိုင်ငံတော်သားနဲ့နိုင်ငံတော်တီထောင်တော်သူဖြစ်ချင်းကြားထဲမှာဆော့ဆော့မသိငါရှိတယ်ဒါဒီနိုင်ငံတော်သားဖြစ်ခြင်းကနေနိုင်ငံတော်တောင်းတော်သူဖြစ်ဖို့ဆိုရင်ဒါကကိုယ့်အားနဲ့ဖြစ်နိုင်တဲ့အခြေအနေမျိုးမဟုတ်ဘူးကိုယ့်အဆွမ်းနဲ့မဖြစ်နိုင်ကိုယ့်မှာမရှိဘူးအဲ့ဒါလုံဆောင်နေဆိုရင်ဆိုတော့ဒီနိုင်ငံတော်သားဆိုတဲ့အခြေအနေကနေနိုင်ငံတော်တောင်းတော်သူဖြစ်ဖို့ဆိုတဲ့ကိစ္စမှာဆော့ဆော့ဆင်ကလုံးနှိချခြင်းစိတ်မသာပြီးတွားခြင်းဖြောင့်မခြင်းပါရီကိုစာမျက်ခင်မှုခြင်းဆိုတဲ့အသက်တာပြီးရင်အဲ့ဒီ filio ဆိုတဲ့ process ခြင်းနဲ့ဆိုင်နဲ့ချစ်ခြင်းနဲ့တားတယ်မှာတွန်းလာခြင်းအဖြစ်ကိုယ်ကဘာဖြစ်လဲဆိုရင်နေ့စဉ်ဖြစ်ပေးခြင်းခံရတယ်အဲ့ဒီဖြစ်ပေးခြင်းခံရတဲ့သူကသူ့ထဲမှာပြည့်စုံလာသည့်တိုင်သူတစ်ပါးစီကိုဘာဖြစ်လဲပြန်စည်းထွက်သွားတယ်ပြန်ခံစားစေအဲ့ဒီခံစားစေခြင်းတွေကဘာဖြစ်လဲနိုင်ငံတော်တည်ထောင်ခြင်းဖြစ်တယ်ခရစ်တော်ရဲ့မြတ်တာကိုသူများကိုခံစားစေတာခရစ်တော်ရဲ့ကောင်းမြတ်ခြင်းကိုသူများကိုခံစားစေတာခရစ်တော်ရဲ့အသက်ကိုသူများကိုခံစားစေတာခရစ်တော်ရဲ့ခွင့်လွှတ်ခြင်းကိုသူများကိုခံစားစေတာအဲ့ဒါပဲဆိုရင်နိုင်ငံတော်ကိုတည်ထောင်နေတာဖြစ်တယ်အဲ့ဒီတည်ထောင်နေတဲ့သူကိုပဲဘုရားကဘာပေးမလဲမခံရဘူးဆိုတော့နောက်ဆုံးခုပြောဘယင်စိတ်ရှိမှပဲထာဝရကာလမှာဘုရားကဘယင်ဖြစ်ခွင့်ပေးဘယင်နီလန်းကိုတီးမှပဲ
ဘရင်ကဲတို့ထာဝရကာလမှာအုပ်ချုပ်ရနိုင်ငံတိုင်းငံအုပ်ချုပ်တဲ့အုပ်ချုပ်ရေးလုပ်ငန်းတစ်ခုကိုလုပ်တယ်ဆိုတာကိုလှုပ်ချင်လို့ရှောက်လို့ရတယ်မဟုတ်ဆိုတော့ဒီသင်္ခါရကာလမှာဘုရားကကျွန်တော်တို့ကိုဘာလုပ်နေလဲဆိုရင်သူ့ရဲ့စိတ်နှလုံးကိုပေးတယ်လို့သူ့ရဲ့နီးလန်းကိုလည်းပေးနေတယ်အဲ့တော့ယေရှုပြောတဲ့ယောဟန်14:6เนาะကျွန်တော်တော်တော်များများသိတယ်မာဒီဘာဖြစ်လဲသမားတရားလမ်းကြီးအသက်ဖြစ်တယ်ငါကိုအမိမပြုတ်ရဲ့အဘယ်သူများခရစ်ထာမုံများဆိုတော့သူကလမ်းကြီးလို့ပြောတဲ့ခါမှာအင်္ဂလိပ်လို I am the way เนาะ I am the way way ဆိုတာကလမ်းလို့လဲနားလဲလို့ရတယ်ဒါပေမဲ့ဒီချက်ပုံပြီးနားလဲဘူးလို့နီလန် I am the way ကမာနီလန်ဖြစ်တယ်အဲ့တော့ဘယင်ကာရဲ့ဘယင်ဖြစ်တဲ့ခရစ်တော်ကသူ့ကိုယ်တိုင်ကိုနီလန်ဖြစ်ကျွန်တော်တို့ကိုပေးတယ်ကျွန်တော်တို့ထဲမှာနီလန်ဖြစ်သူကအသက်ရှင်ပေးတယ်အဲဆိုရင်ဘယင်ကဘာနီလန်တင်ပေးလဲဘယင်နီလန်တင်ပေးသူ့ရဲ့နီလန်ကိုတင်ပေးဘာဖြစ်စီချင်လို့ဘယင်ဖြစ်စေခြင်းဘယင်နိလန်းကိုပင်ယူတော်သူဘယင်နိလန်းကိုဝန်ခံတော်သူသဘောတူတော်သူအသက်ရှင်ခွင့်ပေးတော်သူတာရင်သူကဘယင်နိလန်းနဲ့အသက်ရှင်တက်လာဘယင်နိလန်းနဲ့အသက်ရှင်တော်သူတာရင်ဘယင်ကဲတော့မလုပ်နိုင်လေအောက်ချုပ်နိုင်ဆိုတဲ့အခါကျတော့ဒီနေ့နေကြီးပေါ်မှာဖခင်ကကျွန်တော်တို့ကိုခရစ်တော်ကိုအသက်ဖြစ်နဲ့ပေးတဲ့အခါမှာအဲ့ဒီဘယင်ရဲ့နှလုံးသားဘယင်ရဲ့ပညာဘယင်ရဲ့နိလန်းကိုပါတခါတည်းဖခင်ကခရစ်တော်ထဲမှာထည့်ပြီးကျွန်တော်တို့ကိုပေးထားတာဖြစ်အဲ့ဒီပေးထားတဲ့ခရစ်တော်ရဲ့အဲမှာရှိသမျှသောနိလန်းကိုကျွန်တော်တို့ကအဖြစ်ခံမှသာလေကျွန်တော်တို့အတွင်းထဲမှာမရောက်လာမယ်ဆိုရင်ဆွတ်ဆွတ်ပြောရဲဘယင်းရဲ့နှလုံးသားဘယင်းရဲ့ပညာဘယင်းရဲ့နိလန်းကျွန်တော်တို့ထဲမှာရောက်လာအဲ့ဒီလိုရောက်လာတော့မှကျွန်တော်တို့ကနိုင်ငံတော်တန်ဖိုးသူဖြစ်တဲ့ခါကျတော့မှအဲ့ဒီနိလန်းနဲ့ပြည့်စုံသောသူအဲ့ဒီပညာနဲ့ပြည့်စုံသောသူအဲ့ဒီစိတ်နှလုံးနဲ့ပြည့်စုံသောသူကိုနိုင်ငံတော်ကိုအပြည့်မှာဖြစ်သူသာလေထာဝရကာလမှာမလုပ်လို့ရမယ်ခရစ်တော်နဲ့တူဆိုးစားအထုတ်လို့ရမှာဖြစ်နေကြတဲ့စိတ်ထားနဲ့ညံ့ညက်တဲ့ပြည်ပေါ်မှာဘုရားထိုင်ဖို့မဖြစ်ဘူး။အဲဆိုနေကြတဲ့စိတ်ထားဆိုတော့ပါလေနေကြတဲ့စိတ်ထားဆိုတော့စာတိစိတ်ထားညံ့ညက်တဲ့စိတ်ထားဆိုတော့ညံ့ညက်တဲ့စိတ်ထားဆိုတော့ခရစ်တော်ရဲ့စိတ်ထားနေကြတဲ့နိလန်းနဲ့လည်းအသက်ရှင်နေသူကိုညံ့ညက်တဲ့နိလန်းနဲ့ထာဝရကာလမှာနေရာကိုပေးမှာမဟုတ်ဘူး။ဆိုတော့ဒီဟာတွေကိုကျွန်တော်တို့စင်ကျင်တဲ့အခါမှာဘုရားရဲ့အဲ့တော့ဘုရားအကျင့်စီကကျွန်တော်တို့ကိုဆိုးဆန့်တော်သူ၊ပါဝါအုပ်ချုပ်တော်သူ၊နိုင်ငံတော်ကိုအမွေခံတော်သူဖြစ်ဖို့။ဒါပေမဲ့ဘယ်ကနေစရလဲဆိုရင်နိုင်ငံတော်သားဖြစ်ခြင်းကနေစ။နိုင်ငံတော်သားဖြစ်ခြင်းမှာပဲခြေနဲ့မလား။ဒါမှမဟုတ်နိုင်ငံတော်သားဖြစ်ခြင်းကနေနိုင်ငံတော်တော်သူဖြစ်ဖို့ဘုရားရဲ့ဖြည့်ပေးခြင်းကိုဝန်ခံလားဆိုတာဒါကျွန်တော်ရဲ့ရွေးချယ်မှုဖြစ်။ဒီနေရာမှာရွေးချယ်လိုက်တာနဲ့ဒီနေရာကျွန်တော်တက်တာထဲမှာဖြစ်လာတဲ့ဒီနေရာမှာဘုရားဖြစ်စေခြင်းတဲ့အတိုင်းနိုင်ငံတော်တည်ထောင်တော်သူဖြစ်ရင်ထာဝရမှာဘုရားကျွန်တော်တို့အတွက်ရှင်းမစွာလည်းကပဲခံထားတဲ့နိုင်ငံတော်ကိုအမွေခံရတော်သူဆုဆံတော်သူဖြစ်။အာမင်။အာမင်။ဆိုတော့ဒီနေ့ကိုယ်ကိုယ်ပြန်ပြီးထုတ်ဖို့လို့ကျွန်တော်တို့စိတ်လုံးနှိမ့်ချတယ်လို့ကိုယ်ကိုယ်တွေးကြတယ်။ဘယ်လိုနှိမ့်ချတာ။ကိုယ်ပါဆင်းရဲနေလဲ။ကိုယ်ပြန်ကြည့်ဖို့လို့။ကိုယ်ဘာနဲ့ပတ်သက်ပြီးညီးနေလဲ။ကိုယ်ပြန်မေးဖို့လို့။ကိုယ်ဘာကိုနေ့စဉ်နဲ့များစာငတ်တောင်းတနေလဲ။ကိုယ်ပြန်ပြီးထုတ်ဖို့လို့။ဒါကြောင့်လေဖျားကတော့သူ့ရဲ့ပါရမီကိုတောင်းတတော်သူစာငတ်ခင်မတော်သူကိုပဲသူ့ရဲ့ပါရမီကိုဘာလို့ပြင်မလဲဖြည့်ပေးမှာဖြစ်သူ့ရဲ့ပါရမီဖြည့်ပေးခြင်းခံနောက်တစ်မျိုးဒီနိုင်ငံတော်ရဲ့စကလုံးအသုံးနဲ့နားလည်အောင်ပြောရရင်ဘယင်းရဲ့ပါရမီကိုဖြည့်ပေးတာပေါ့ဘယင်းရဲ့ပါရမီကိုဖြည့်ပေးခြင်းခံရတော့ကိုယ်တိုင်စူးစမ်းအားထုတ်ခြင်းတစ်စက်မှမပါဘဲနဲ့ဘယင်းရဲ့ပါရမီနဲ့အသက်ရှင်တက်တာဘယင်းရဲ့နှလုံးသားနဲ့အသက်ရှင်တက်တာဘယင်းရဲ့နိလန်းနဲ့အသက်ရှင်တက်တာဘယင်းရဲ့ပညာနဲ့စီမံခန့်ခွဲတက်တာဘယင်းရဲ့စေတနာနဲ့သူတစ်ပါးကိုကောင်းကြီးမင်္ဂလာဖြစ်စေတာ။ဒါဖြစ်လာလဲဆိုရင်ညီကြီးပေါ်မှာကောင်းကင်နိုင်ငံတော်ကိုတည်ထောင်ဖို့ဖြစ်တယ်။အဲဆိုထာဝရကာလမှာနိုင်ငံတော်ကိုဝေခံရမှာ။ဆွတ်ဆွတ်ဂလာတိမှာပြောတဲ့အရာတွေကျွန်တော်တို့ရှောင်မယ်ဆိုရင်ရှောင်လို့မရ။ဒါပေမဲ့ဘယင်းနိလန်းကိုဝန်ခံနေတဲ့သူကတဖြည်းဖြည်းနဲ့ရှောင်စရာမလိုပဲနဲ့လုပ်ဖို့တောင်းတတိမြရတော့။အာမင်။ဆောဆောကိုနေညီနေတာလေငါဘလို့ဖယားနဲ့ငါဘလို့ဖယားလဲအဲ့ဒီပူပန်နေရင်နဲ့ဖယားရဲ့ဖြစ်ပေးခြင်းကိုဝန်ခံနေရင်နဲ့ပဲရှောင်စရာမလိုဘူးရှောင်လဲမရှောင်ပဲနဲ့မရှောင်ပဲနဲ့လွတ်သွားစူးစမ်းရှောင်လို့မလုပ်ဘူးမနာလိုစိတ်ဆိုတာစူးစမ်းဖယ်လို့လည်းမရပါဘူးဂုံပြိုင်ခြင်းဆိုတာလည်းစူးစမ်းဖယ်လို့ဒါသူ့ထဲမှာအလိုလျောက်ဖြစ်နေတဲ့ကိစ္စဒါဖြစ်ခြင်းဖြစ်တယ်
သူတပားကိုညူဆူတယ်ဆိုတာဖြစ်ချင်းပြတယ်ငါမညူဆူလို့ဘယ်တော့ပဲစဉ်းစားစဉ်းစားကိုယ့်ထက်ကောင်းတာလေးကိုလိုက်တယ်ချက်ပါတစ္ဆကမပြောစိတ်တက်ဖြစ်လာအဲ့ဒါဖြစ်ချင်းအဲ့တော့ဖြစ်ချင်းကြောင့်ဖြစ်နေတဲ့ကိစ္စတွေကိုစူးစမ်းပြီးလဲကျွန်တော်တို့ကဖယ်ထုတ်လို့မရဒါပေမဲ့ဖြစ်ချင်းမှန်သွားပြီဆိုရင်ဖြစ်ချင်းအမှားကအလိုလျောက်ပါဖြစ်သွားလဲဆိုပြတ်သွားဆိုတော့မြင့်မြတ်တဲ့ဘုရင်ရဲ့ဖြစ်ချင်းကျွန်တော်တို့ထဲမှာနေရာယူလိုက်ရင်နှိမ့်ကြတဲ့ရှင်ရဲ့ဖြစ်ချင်းအလိုလိုပါဖြစ်သွားလဲပြတ်သွားအာမင်အာမင်ဒီနေ့ကိုယ့်ကိုယ်ကိုပြန်ပြီးစစ်ဆေးလို့ဒီနေ့ကျွန်တော်နိုင်ငံတော်သားဖြစ်ခြင်းနဲ့မလားဘုသဘောပဲတေချာတာကတော့နိုင်ငံတော်သားဖြစ်ခြင်းနဲ့တဲ့သူကကောင်းကင်နိုင်ငံတော်မှာအပြုံးနဲ့ကောင်းကင်နိုင်ငံတော်မှာပါပြုံးနဲ့အငြေဆုံးတော်သူဖြစ်တဲ့ကိုဘုရားကကြီးတော်သူဖြစ်စေချင်အာမင်ထာဝရကာလမှာကျွန်တော်တို့ကိုဘုရားအပ်ချင်တဲ့အမှုတွေရှိတယ်။အဲ့တော့ကဲနောက်ဆုံးဒီပိုင်းနဲ့ကျွန်တော်ဆုံးသတ်ပါမယ်။ဘောမဘောရစပါ။ဒီကြောင်ရအောင်ဆုံးသတ်ပါဘောနော်။ပြီးရင်ကျွန်တော်ဟိုနောက်တစ်ခုဆက်ပြောရမှာဒါမှမဟုတ်နားပြီးပြောအောင်။ဆက်ပါ။ဆက်ပြော။နားချင်နားချင်ကလာလေးကလာ။ဒီကလာလေးတော့ဒီအရာတခုဖတ်ပြီးပါ။ဒါကြောင့်အခုနားခိုင်းတော့ဘူး။နားနေ။အဲ့တော့ယောမ၈အငယ်၁၈သာမန်လေအမွေခံဘုရားသခင်ဤအမွေခံဖြစ်ကြ၏ခရစ်တော်နှင့်အတူဘုံဝင်စားမိအကြောင်းထိုခင်နှင့်အတူပါပဲလေဆင်းရဲဒုက္ခကိုခံရလျင်ထိုခင်နှင့်အတူဆက်ဆံသောအမွေခံလည်းဖြစ်၏ငါတို့အားပေါ်ထွန်းလက်တန့်သောဘုံကိုထောက်တော်ယခုမျက်မှောက်ကာလ၌ခံရသောဆင်းရဲဒုက္ခကိုပမာဏမပြုတ်ထိုင်ဘူးငါသဘောရှိသောလျင်ဆိုတဲ့စကားလုံးပါလျင်ဆိုတာ condition ကိုပြောတာဒီနေ့ခရစ်တော်နဲ့ဆက်ဆံတဲ့ဒုက္ခဆင်းရဲကိုကျွန်တော်တို့ကမနစ်သက်ဘူးအဲ့ဒါကိုမလိုချင်ဘူးဆိုရင်ကျွန်တော်ကဘာကိုညင်းပြီးသားဖြစ်သွားလဲဆိုရင်ခရစ်တော်နဲ့ဆက်ဆံတဲ့ဘုံကိုပါညင်းပြီးသားဖြစ်သွားတယ်။ဒါဆိုရင်ခရစ်တော်နဲ့ဆက်ဆံတဲ့ဘုံကိုကျွန်တော်တို့ရွေးချယ်ခြင်းနဲ့ဆိုရင်အရင်ဆုံးမြေကြီးပေါ်မှာဘာကိုရွေးချယ်ရမလဲ။ခရစ်တော်နဲ့ဆက်ဆံတဲ့ဆင်းရဲဒုက္ခကိုရွေးချယ်ရ။ဆိုတော့အဲ့ဆင်းရဲဒုက္ခကိုလူတော်တော်များများတော်တော်လေးနားလဲလွယ်တယ်။ဆင်းမှာမဆင်းရဲခြင်းလားနော်။အဲ့တော့စားရမယ်တောက်ရမယ်ဘဝလား။အဲ့တော့ဒီရာနဲ့တော်တော်လေးအဲ့ဒါလည်းပြဿနာတက်တယ်။အဲ့တော့တခုပြောလိုက်ဟာခရိယဘုရားသားသမီးဆိုတာမစင်ရအောင်မလား။ဘုရားသားသမီးကစင်ရမှာဘုရားသူသားသမီးကိုစင်ရစေချင်တာ။တစ်ချိန်ရောကျွန်တော်မတီရီယယ်နဲ့ပဲလှုပ်ရှုပ်နေကြတယ်။အခုဒီစကားတွေဟာဒီမတီရီယယ်ကိုအဓိကပြောနေတာမဟုတ်ဘူး။အခုပြောနေတဲ့ခရစ်တော်နဲ့ဆက်ဆိုင်တဲ့စင်ရဒုက္ခဆိုတာခရစ်တော်ကြောင့်ခရစ်တော်ရဲ့နာမကြောင့်တင့်ကိုသူများမုန်းတာတင့်ကိုသူများညစ်ပယ်တာတင့်ကိုသူများဖယ်သူမြေနေရာမပေးတာကိုကိုကဲ့ရဲ့တာကိုကိုဖြစ်တင်တာကိုကိုအပုတ်ချတာကိုကိုနောက်ကျောထားနဲ့ထိုးတာခရစ်တော်နာမကြောင့်နော်ကိုကိုလှုပ်ရှင်တယ်လို့ပြောတာခရစ်တော်နာမကြောင့်ခံရတာအဲ့ဒါပါလေခရစ်တော်နဲ့ဆက်ဆိုင်တော့ဆင်းရဲဒုက္ခဖြစ်တာမှန်ပါမှာအာတိုက်တောက်ထွတ်ကြောင်ဆိုတဲ့ cornerstone ဟာတိုက်ကိုတည်လို့တဲ့သူတွေကဖယ်ထားဒါဆိုရင်အဲ့ဒီကြောင်ကိုအမိပြည့်တဲ့သူတွေလည်းအလိုရောက်ပါဖြစ်လေအဖယ်ခံရတယ်လောကကြီးကနေရာမပေးဘူးဖျားလူတွေကိုလောကကြီးကနေရာပေးလိမ့်မရှိလောကကြီးကတအားကိုနေရာပေးလိမ့်မရှိဆိုရင်သဘောပေါက်တော့ကျွန်တော်လောကမှာတအားနေရာပေးခြင်းခံကျင်တာဒါပေမဲ့ဖျားပြောတဲ့စကားကလောကကသူ့ရဲ့အလိအလာသဘောတဘာဝကိုတန်ဖိုးမထားနားမလည်တဲ့အတွက်ခရစ်တော်ကိုနေရာမပေးဘူးဒါသူ့ခေတ်ကဖြစ်ခဲ့တဲ့ကိစ္စဒါပေမဲ့တစ်ချိန်ကျတော့ခရစ်တော်ကမရောက်လဲသူ့နေရာအထိတ်မှာဒီခရစ်တော်အတွက်ပဲရှိအဲ့ဒီနေရာတခြားလူဝင်လို့မရအဲ့တော့တိုက်ကိုတီးလို့တော်သူတွေဖယ်ထားတဲ့ကြောက်ကားတဲ့နောက်တစ်ပတ်ပဲရောက်ပါလေတိုက်တော့အထွတ်ဆုံးရောက်ဖို့ဒါဆိုရင်ခရစ်တော်ကိုအမိပြုတဲ့သူတွေလည်းခရစ်တော်နဲ့တူပဲရောက်ပါလေထာဝရကာလမှာအထွတ်ရောက်မဲ့သူတွေကအခုကာလမှာဘာခံမလဲအဖယ်ကအဲ့ဒါဆင်းရဲဒုက္ခလို့ပြောတာအဲ့တော့ဒီခရစ်တော်နဲ့အတူနေခြင်းခရစ်တော်ရောက်တဲ့နေရာတင်ရောက်မှာပေါ့ဘုလိုလိုဆက်ခရစ်တော်ပဲရောက်နေလေအခုလိုလိုဆက်ခရစ်တော်ပဲရောက်နေဘယ်ရောက်ဘေးရောက်နေလဲခရစ်တော်ဘယ်ရောက်နေလဲဘယ်ဘက်ခရစ်တော်ဘေးရောက်နေတာဘယ်ဘက်အဲ့တော့တိုက်ကိုတီးလို့တဲ့သူတွေကဖယ်ထားတယ်ခရစ်တော်ကတော့ဖယ်တာတဲ့ဘာမို့လို့
ခရစ်တော်ဖယ်မဲ့သူကတိတ်ကိုပါစိတ်ရင်းတော်ဖယ်မှာမဟုတ်အဲ့တော့ခရစ်တော်ကိုဖတ်တွေ့ထားတဲ့သူတွေကခရစ်တော်ကိုလည်းဖယ်လိုက်တော့ဖတ်တွေ့ထားတဲ့သူတွေကအလုံးရပါပြီလေဖယ်ခံရအဲ့ဒုက္ခကိုကျွန်မမဆံမရှိတာကိုပြောတာမဟုတ်ခရစ်ယာန်ကအဲ့ဒါလည်းပဲအလုံးရှော့ဘုရားသခင်အစင်းရမှာပါဘုရားသခင်အဝတ်စုပ်ပေးရမှာလားဘာညာနဲ့ဆိုညာနဲ့ပဲအုံနောက်ထဲမှာဒါပဲရှိတယ်သူတို့ material ပဲရှိတယ်ဖြစ်ခနဲ့ရှိရုပ်ဝတ္ထုပစ္စည်းပဲရုပ်ဝတ္ထုပစ္စည်းစင်းရမှာဒါကြောင့်ယောဝတုပစ္စည်းမချမ်းသာမှာဒါကြောင့်ယောဝတုပစ္စည်းချမ်းသာဖို့တားလို့ကြည့်အဲ့တော့ထာဝရအရာကိုနားကိုမလဲတော့အဲ့တော့ထာဝရနေဟာခရစ်တော်ရဲ့ထာဝရအထွတ်နေရာကိုထာဝရမှာခရစ်တော်နဲ့အတူရောက်ဖို့ဆိုရင်လောလောဆယ်ခရစ်တော်နဲ့အတူဘယ်ရောက်လဲရောက်ပြင်ရောက်ဖေခါတမန်တစ်ခုရှိသေးတယ်အဲ့ဒီကြောက်ကလေအဲ့ဒီကြောက်ကတစ်ခုခုပေါ်ကြာမလွယ်ဘူးဒါယေရှုပြောအကျဉ်သူသည်ထိုကြောက်ပေါ်သို့ကြိုက်ထိုသူသည်အပြစ်မဲ့မကြောက်ဘူးလားအကျဉ်သူသည်ထိုကြောက်ပေါ်သို့ကြိုက်ထိုသူသည်ပါလဲကျိုးလက်တံအကျဉ်သူပေါ်သို့ထိုကြောက်သည်ကြိုက်ထိုသူသည်ညံ့ညံ့ကျေစလက်တံအဲ့ဒါလည်းမေးလို့မရအဲ့တော့ခရစ်တော်နဲ့ဒီကာလမှာစန့်ကျင်ဘက်ပြုတယ်ယုံကြည်သူဖြစ်တဲ့နဲ့ခရစ်တော်ရဲ့နည်းလမ်းနဲ့စန့်ကျင်ဘက်ပြုတဲ့သူတွေကကိုယ့်ကိုယ်ကိုကျိုးအောင်ကြည့်အောင်လုံးလိုက်တဲ့သူနဲ့အတူတူပဲဒါကြောင့်ပေါလုကိုပေါလုမဖြစ်ခင်မှာယေရှုပြောတဲ့စကားမင်းပါလို့တောက်ပါလေရုပ်ချုံကိုခြေနဲ့ကန်နေတာလေအိမ့်ပဲပါလေမင်းကိုတော့ကကိုပေးနေတာကန်ကြည့်မလားရုပ်ချုံကိုခြေနဲ့စကရစ်တော်ပြောတာမင်းလုံးလုံးငါ့ရဲ့မစ်ရှင်တွေလည်းပြတ်သွားမှာမဟုတ်ငါ့ရဲ့ chance တွေလည်းပြတ်သွားမှာမင်းမဲ့ဒုက္ခရောက်မှာလို့ပြောတာဒါဆိုရင်ခရစ်တော်နဲ့အတူဆင်းရဲဒုက္ခခံတဲ့သူကိုဒုက္ခပေးတဲ့သူတွေကတကယ်တမ်းတော့ထာဝရကာလမှာမိမိကိုယ်ကိုဒုက္ခရောက်စေမဲ့သူတွေဖြစ်ကျိုးမဲ့ချိန်မဲ့သူတွေပေါ့လေဒါပေမဲ့လုံးလုံးဆယ်လူအမြင်မှာတော့ခရစ်တော်နဲ့အတူဘုန်းဝင်စားမဲ့သူတွေကခရစ်တော်နဲ့အတူမခံရလဲဆင်းရဲဒုက္ခဆိုတဲ့ဖယ်ခြင်းကျင်ခြင်းကဲ့ရဲ့ခြင်းအပုတ်ချခြင်းတိုက်ခိုက်ခြင်းနေရာမပေးခြင်းနှိပ်ချခြင်းကိုခံရဒါပေမဲ့အချိန်တန်လို့ခရစ်တော်လည်းအထွတ်ရောက်ရောခရစ်တော်နဲ့အတူထိုသူတို့တွေလည်းအထွတ်မှာဆိုးဆံပွေရအာမင်အာမင်ရရှိအောင်ပြန်ပြီးစကားပြောပါစေအာမင်